พียแจ้งมาแจ้งตาจาบาสิพุทธันตรเณกิสามิธัมมันตรเณกิสามิสังฆันตรเณกิสามิพยาศีนอแม่ปวินบอลีลูรอเอเมียใสก้องทาเลอีกากุโตอากุโตนี่ทอโทบงบัวแม่ตียาเมียละเอปิตวยพยาศีนอปวินทุนบ่อยู่ขอพอญญจาเมเตยาจาอีกากุโตอากุโตนี่ทอโทบงบัวตีจายาเมียละเจสุเวเจตุรอยินพยาศีโกอูติเมเปเจตุสัพโพเอเมเยตนาตาเตนาอีนายยาวนทันโกสีสวนโจปันจาบาลีตีแยมังกาแม่เจียนยาอองลงวาส่งลิงเอกุมมีตะเบญญนอเอสวันดีตีตีเตยามญาเอปยาไนขอทาเสพวยนี้ตวยตวยกูเชเลส่งลิงเอกุมมีตะเบญญบ่าวนี่อิสงจาบาสิกูเสิกเนี่ยพะจั่นมาจั่นดาจาบาสิเราสามีน่ะกูเส้นเช้าท่องกูยาเสียสุดคุณเนี่ยไปกินไม่มีกุ้งเสบามีนับจีมีกุ้งผัดเบาดาวพัชญาภิดาติเปติงหะဖြစ်ပါမလဲအဲ့တော့ဝေဒနာတင်ငဟမှာအခုကျမတို့ကစဉ်းစားရမှာသူကဘယ်နီးနဲ့ဝေဖန်မှာဆိုတာမပါထားဘူးဝေဒနာတင်ငဟကိုကျမတို့ဝေဖန်တဲ့အခါတိုင်းမှာနီးနှင်းနေရှိတယ်ဟလာအာယုန်လိုက်ဝေဖန်တဲ့အာရမဏဒုဗဝေနလက္ခဏဗေဒနီးရှိမယ်အိန္ဒြိယဗေဒနီးရှိမယ်သူကဘယ်နီးနဲ့လို့မပေးထားတဲ့အတွက်ကျမတို့ကနှစ်နီးစလုံးစဉ်းစားပေးရဟုတ်ပြီနော်ဒါကြောင့်အခုကျမတို့ကြည့်တဲ့အခါကကြီးထန်းလျက်ကိုစားတော့အခါဆိုရင်ကျမတို့ကအာယုန်လိုက်ဝေဖန်တဲ့အာရမဏအနုဘဝနာလက္ခဏဗေဒာနည်းရစဉ်းစားရင်ထန်းလျက်သည်
Aitayula, anitala, aitayula, anitayula, aitamizadayula. Say that here. Aitayum pimla, anitayum pimla, mizadayum pimla. Adoramiamiaga, tanyego, aitayum is you, you know. Say that here. Tanya di, aitayula, anitayula, mizada, mizadayum, so a little. Hala. Say that here. Tanya good mammy should say tema, chore, a dread, eight iron lo jule, eight iron surane, julu yabari. No, go since I'm ali. Tanya di chocolate la. Chocolate so yo. Jade du jaro, eight iron, majade du jaro, and eight iron, dulu jurama, moho, miado api. A miane you are. A miane you de kama, tanya di, eight iron lo you sam la. An eight are you lose you some la, miset are you lose you some la, since I see ball. Faluda so in your eight are you, hold it la, coffee so in your eight are you, or a hope. As a meeting, a genuine chance of you. Miset down, did the poor new ball. Like since I'm a yin so bar are you, Pimene so in. The mammy should say to him, I tell you, I got big jay the ball. ได้ใจได้ส่วนเนาะไอ้ถ่ายอยู่อติไอ้ถ่ายมันมาขึ้นน่ะหอดล่ะท่านเนี่ยที่ไอ้ถ่ายอยู่อยู่ซ้ําเลยรู้ส่วนเนี่ยญาญาเนี่ยส่วนเนาะละชิกะกาละส่วนเนาะท่านเนี่ยที่ไอ้ถ่ายอยู่ขึ้นมาบ่คุกิกาแล้วมาท่านเนี่ยแท้ปู่ฤปู่ฤก้าวน่ะฤสิมเนอยู่ล่ะอะสุเกธรรมเมษรุจมะ2คู่ผีบ่ะท่านเนี่ยที่ไอ้ถ่ายอยู่เนาะไอ้ถ่ายอยู่ผิดติดเลยอยู่ซ้ายิงไอ้ถ่ายอยู่จุยิงบาคันษาแจ่ขึ้นมั้ย เนี่ยมาลูกเดียวไอ้ถ่ายอยู่พี่บาสันนาโดขันษาดาสุยินดากะอารมณะอนุปวนะลักขณะปิดานี้อ่ะตะคะอินทรียปิดานี้อ่ะบาฉันตาเลยโกฉันตาโลสิทธิ์ฉันตาสิทธิ์ฉันตายินโกมนัสตาเวทนา2မျိုးဖြစ်မယ်ဟုတ်တယ်လားဒါဓမ္မမိတ်ဆွေတို့ရဲ့ไอ้ถ่ายอยู่ပေါ့ကျမကတော့မိစ္ဆတာယုံလို့ကျမယူဆတယ် ตันเนี่ยดีมิสัตตายุผิดแต่ด้วยจ้ะไอ้ถมิสัตตายุบ่ไอ้ถมิสัตตายุผิดแต่ด้วยจ้ะขันษาแจกกูจี้ซินเยดีแลหมอฉันมาดีแลหมอတော့อาทุกขะมะทุกขะเวทนาอินทรียเวทานี้อ่ะกูสิทธิ์อาภิขันษายินตัวสิทธิ์เนี่ยปะตะเดอติ่นอติ่นขันษามุสรอุเปกขาเวทนาใจตาอยู่โอเคเนาะกูใจตาอยู่ ท่านเนี่ยดีโกยะหาเนี่ยอยู่เองไอ้ถ่ายอยู่ผิดอันโลอยู่ซะเองไอ้ถ่ายอยู่ผิดอันโลอยู่ซะเองอารมณะเฉยมาอนุปวนะลักษณะเบดานี้อ่ะอติจะเยเจยเนาะอารมณะอนุปวนะลักษณะเบดานี้อย่าสู้เองไอ้ถ่ายอยู่ผิดลิฉันนาโดขันษามุทุกขเวทนาหอดล่ะอินทรียเบดานี้อย่าสู้เองเนาะสัจฉันนาโดขันษามุ โตมนัตตาเวทนาอเกยฤทัณฑ์เลติละมิสัตตายุผิดอันโสยิอนุปวนะลักขณะเวทานี้อิยาอาทุกขะมตุขะเวทนาอินทรียเวทานี้อิยาเสยอติอติขันษามุอุเปกขาเวทนาใจตาผิดไม่เตจายิ่2မျိုးผิดรู้ยะเนาะไอ้ถ่ายอยู่รู้อยู่ซะเจะตะคู่ยิ ပြီးရင်တို့မဟုတ်မစ္ဆတာယုံယူစားချက်ကိုရေကိုအကြိုက်ဆုံးကိုရှေ့ကိုတင်ကျမကတော့ထန်းလျက်လောက်ကအိဋ္ဌာယုံလို့မယူစားဘူးမစ္ဆတာယုံလို့ပဲယူစားမှာဟုတ်တယ်လားအမျိုးကြရင်တော့ကျမဆိုရင်တော့တခုပဲရေးတော့မယ်เนาะမစ္ဆတာယုံဖြည့်ရွှေဆိုလဲအမှတ်လျှော့လို့ဘလို့မှမရအောင်ဖာလူတဲ့တောက်ရတော့အခါဆိုရင်တော့အဲအိဋ္ဌာယုံဒါကတော့ပေးကြတယ်ပေါ့ဟုတ်တယ်လားဒါမျိုးပေါ့ဟုတ်တယ်လား ကိုကြတော့ထန်းလျက်ကဟုတ်ပါတယ်အိဋ္ဌာယုံလို့မစ္ဆတာယုံလို့ဆိုတော့ထန်းလျက်ထဲကောင်းတာတွေအများကြီးရှိနေတာဆိုတော့သူဒီမစ္ဆတာယုံဆိုရင်ပုံမျှတာမယ်လို့ထင်တယ်เนาะဒါကကိုကြိုက်တာကြီးကဲနောက်တစ်ခုကလက်ကိုမီးလောင်တော့အခါဆိုရင်ကျမတို့ကနင်းနင်းနင်းနဲ့စဉ်းစားမယ်လက်ကိုမီးလောင်ခံရခြင်းဒီအိဋ္ဌာယုံလားအနိဋ္ဌာယုံလားမစ္ဆတာယုံလားမစ္ဆတာယုံဒါပဲပေါ့အနိဋ္ဌာယုံဆိုရင် อนุปวนะลักขณะเวทานี้ยะอนิจจายุโสยิงเสียดอขันษามุหมอบล่ะทุกขเวทนาอินทรียเวทานี้ยะเสร็จสิ้นซายิโกสิ้นเยล่ะเสร็จสิ้นเยล่ะโกสิ้นเยได้อะด้วยจาทุกขเวทนา
အဲ့တော့ကျမတို့ကစာမွေးဖြည့်တဲ့အခါကျတော့ဒါတွေဒီအဖြေမိခွန်းကြည်လိုက်ဆဲမှတ်ပေးထားတာတခုငါးမှတ်ပေးထားတယ်ဟုတ်သလားတခုငါးမှတ်ပေးတဲ့အတွက်ကြောင့်ကျမတို့ကဖြည့်တဲ့အခါမှာကိုဘောင်နေရနေပြီးတော့အတိအကျမှတ်ရအောင်ဖြည့်ရမှာလीဟုတ်တယ်လားသူက၃၅ခုပေးထားလို့ဆိုရင်ကျမတို့ကတခုတမတ်နှုံးလောက်ဆိုရင်ပြဿနာဘာမှမရှိဘူးအခုတခုကိုငါးမှတ်ပေးထားတယ်ဆိုရင် ကဲလားဓပိုင်းဒီဆိုပါစို့အနုဘဝေနနှမခွဲဆိုရင်အိန္ဒြိယနှမခွဲတော့အမှတ်ရတာဒါဆိုကိုယ်ကဖြေတော့မယ်ဟုတ်လားလက်ကိုမီးလောင်တော့ခါတွင်အနိဋ္ဌဖွတ်တတ်ပါယုံဖြစ်တဲ့အတွဲကြောင့်ဟုတ်လားဟုတ်တယ်လားအနိဋ္ဌယုံမဟုတ်လားအနိဋ္ဌယုံဖြစ်တဲ့အတွဲကြောင့်အနုဘဝေနလက္ခဏဗေဒာနိအရာဟုတ်လားစင်ရဲသောခံစားမှုသူ့ရေးတဲ့အခါမှာစင်ရဲသောခံစားမှုပြီးတော့မှ ဒုက္ခဝေဒနာဆင်းရဲသောခံစားမှုလက်သေးခွင့်နဲ့ထည့်ပြီးတော့မှဒုက္ခဝေဒနာအိန္ဒြိယဗေဒာနိအရာလို့ပြောရင်ဘာဆင်းရဲလဲစဉ်းစားတဲ့အခါမှာခန္ဓာကိုယ်နဲ့ပတ်သက်တဲ့တွဲတော့ကိုယ်ဆင်းရဲသောခံစားအဲ့တော့ကိုယ်ဆင်းရဲသောခံစားမှုဒုက္ခဝေဒနာစာအုပ်ရုပ်ရည်ကြည့်လိုက်မယ်ဆိုရင်ဘာမှအဓိပ္ပာယ်ကိုမရေးထားပဲရေးလိုက်မယ်ဆိုရင်လက်ကိုမီးလောင်သောအခါအနိဋ္ဌဖုဒ္ဓဘာယ
ဆိုအနုဘဝနာလက္ခဏဗေဒာနိယဒုက္ခဝေဒနာအိန္ဒြိယဗေဒာနိယဒုက္ခဝေဒနာဆိုရင်တူမနေဘူးလားတူတူပဲဆိုရင်စာစစ်တဲ့သူကဩတရားသည်သူသိရောသိရလားမသိဘူးလားလို့စိတ်ထဲမှာဇဝေဇဝါဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ကအနုဘဝနာလက္ခဏဗေဒာနိယဒုက္ခဝေဒနာကိုရေးတဲ့အခါကျရင်စင်ရဲသောခံစားမှုပဲပါတယ်အိန္ဒြိယကြိုင်ကိုစင်းရဲတော့ခံစားမှုဆိုစာစစ်သူကဩဒါသူသဘောပေါက်တယ်ဆိုတော့ပေါ်သွားလားမပေါ်သွားဘူးအဲ့ဒီမှာဟလာဒုက္ခဟလာအာဟိအကုတလဝိဘက်ဒုက္ခတဟဂုတ်ကာယဝိညာဉ်စိတ်တွေပါလေရေးပေးဖို့လို့လားသူကစိတ်ကိုမေးတာမို့ဗာမေးတာကျမတို့ခဏခဏသတိထားရမယ်အပိုင်းကအဲ့ဒါပဲစိတ်ပိုင်းပုံစံနဲ့ဆိုရင်စိတ်ကိုဖြေရဖြေရမှာအခုပကိမ်းပိုင်းရှုထောင့်ဟာဖြစ်တဲ့အတွက်ကျမတို့ကတဟဂုတ်စိတ်နာမည်ပါခွင့်မရှိဘူးဝေဒနာပဲပါမယ်သဘောပေါက်သလားစိတ်ပိုင်းကြရင်ဝေဒနာလို့ရင်အမှတ်မရဘူးတဟဂုတ်စိတ်ပါမယ်သဘောပေါက်တယ်နော်ဒါလေးကိုလည်းသတိမလစ်သွားနဲ့တို့ကကျမတို့ကစိတ်ပိုင်းပုံစံနဲ့သွားရင်ခန်းလေးကိုစားရတော့အခါလို့ပြောလိုက်ရင်ဒါအိဋ္ဌာယုံလေယူဆမယ်ဆိုပါမစ္ဆတာယုံယူလေအာဟိကုတလဝိဘေဟုတ်လားဇိန်ဝါဝိညာဉ်လို့သွားရင်ဝေဇိန်ဝဝိညာဉ်စိတ်လို့ရေးမှာပေါ့ဒါစိတ်ပိုင်းကပြောရင်ဟုတ်လားစိတ်ပိုင်းမှာဆိုစားတယ်လို့ပြောရင်ဇိန်ဝဝိညာဉ်တွေပဲမဟုတ်ဘူးလားဇိန်ဝဝိညာဉ်တွေတဲ့အထက်လေးကိုစားတော့အခါလို့ပြောရင်အိဋ္ဌာယုံဖြစ်ရင်အာဟိကုတလဝိပဲဇိန်ဝဝိညာဉ်ရေးမှာပေါ့ဒါစိတ်ပိုင်းစိတ်ပိုင်းလက်ကိုမီးလောင်တော့အခါလို့ပြောရင်အနိဋ္ဌာယုံဖြစ်တဲ့အတွက်ကြောင့်လက်မှာဖြစ်တဲ့အတွက်အကုတလဝိပဲဒုက္ခတဟကုကာယဝိညာဉ်စိတ်လို့ရေးမှာအမှတ်ရမှာအခုဥစားကပကိမ်းပိုင်းလည်းဖြစ်နေတယ်မိကွန်းတေချာပြန်ဖတ်ရင်ပကိမ်းပိုင်းမိကွန်းလားစိတ်ပိုင်းမိကွန်းလားဆိုတော့သိသိပါတယ်စိတ်ပိုင်းဆိုရင်အောက်ပါအချိန်တို့၌မိသည့်စိတ်များဖြစ်ပါသည်လို့မေးမှာပေါ့အခုဥစ္စာကအောက်ပါအခါတို့၌မိအောက်ပါအချိန်တို့၌မိသည့်ဝေဒနာများဖြစ်ပါသည်လို့မေးတာကိုကျမတို့တွေကဝေဒနာမဖြေဘဲနဲ့စိတ်သွားဖြေမှားပြီလို့ပြောတာသဘောပေါက်သလားအဲ့ဒါမေကွန်စဉ်းစားနေတင်ပေးနေတာ။ဘာလို့လဲဒီလိုမျိုးမေကွန်မျိုးနဲ့အဖြေမျိုးတည်တူတူလေးပဲရေးရတာ။အဲ့ဒီတူတူလေးတည်မှန်သွားရင်အမှတ်ပြရဖို့လွယ်တယ်လို့မှားလိုက်တာနဲ့အမှတ်ဆုံးရှုံးဘူးများမလားမများဘူးလား။ဒါကြောင့်တတိထား။ကျမပြောတာနားလည်လား။အဲ့ဒါမျိုးကိုကျမတို့ကဒီလိုမျိုးမတင်ထားဘူးမလေးကျင်ထားဘူးဆိုရင်စာမွေးခန်းထဲကြမှာမှားလို့ရှိရင်ဘာပြင်ဆင်ချက်မှာအခုချိန်မှာမှားခွင့်မှားလို့ရသေးတယ်မှားပါလေစေ။ဒါကြောင့်အခုအနိကစာမေးပွဲတွေလာအောင်ပါအနိကစာမေးပွဲအချိန်မှလေတပါးမိတ်ဆွေများမှားကြည့်မှားပလိစေတခါကလေးများဘဲဥတော်မကွဲပဲဖြစ်ချင်လည်းဖြစ်နိုင်လိမ့်မယ်ကိစ္စမရှိပြင်ခွင့်အများရှိတယ်အဲ့ဒီအမားတွေမှန်သမျှတည်သင်္ကန်းစာကောင်းတစ်ခုအနေနဲ့စာမွေးကြီးကြိုင်မမားတော့ဘူးဒါကြောင့်ဒီအချိန်မှမှန်ရင်လည်းအမှတ်ရသလိုမှားရင်လည်းအတိတစ်ခုတိုးသွားလိမ့်မယ်နော်ဒါကြောင့်ဒီအချိန်မှကိုယ်ပိုင်အတိတော်ဖြစ်အောင်ကြိုးစားကိုယ်ပိုင်အသိမဟုတ်ပဲနဲ့သူများစီကယူထားတာမျိုးဒီဘာမှအသုံးကျမှာမဟုတ်ဘူးနားလည်ပြီနော်ဒါဆိုရင်အခုစဉ်းစားတတ်ပြီလားဒါဆိုရင်ဒီမေခွန်းကိုကျမစတာပေးတယ်ကျမမေရွှေများပြန်လေးကျင့်ရလိမ့်မယ်နားလည်ပြီနော်အဲ့တော့အိမ်မလေးကျင့်ကြည့်ပါနီးနှီးနဲ့ကိုဖြေရမယ်နော်ဒ
သဘောပေါက်တယ်နော်ပထမနည်းကအာယုံအလိုက်ဝေဖန်တဲ့အာရမဏအနုဘဝနာလက္ခဏာပေးတာနည်းအဲ့ဒါဖြေပြီးပြီဆိုတော့မှအဲ့ဒီခံပါနေတဲ့ဝေဒနာခံစားချက်တည်ကိုယ်နဲ့ဆက်တာလားစိတ်နဲ့ဆက်တာလားဆိုတာခွဲခြားဖြေဣန္ဒြိယပေးတာနည်းသဘောပေါက်တယ်နော်အဲ့ဒီမိကိုနေရဲ့သဘာဝလေးဟိုတိတ်ကောင်းတဲ့အပိုင်းလေးတွေဖြစ်သွားတယ်နော်ကဲနောက်တစ်ခုကြည့်အောင်နံပါတ်2ကိုဖတ်ပါအောင်ရွေးဆိုရနဲ့လက်ကဖြတ်တော့ဓမ္မမိတ်ဆွေတို့လက်လေးတွေမလှုပ်ရှားဘူး။နော်ရွေးနောက်ပြီးရင်ပါလာမလဲ။လူနဲ့ရှိတော့ ద్వార 6ပါးရေတွက်ပြရွေးဆိုတဲ့အတွဲကြောင့်ဟလာ ద్వార 6ပါးကိုကျွန်တော်တို့ကရေတွက်ယုံမယ်မဟုတ်ဘူးလား။ဒါ၄လေစက်ခု ద్వార ဒါလေးရေးရုံနဲ့ငမ်းမရမှာဆိုတဲ့အတွက်ကြောင့်ဘာတိထလွဲတယ်ကျမတို့တို့။နော်ဘာမှားတတ်တယ်လဲဆိုရင်စလုံးပေါင်းစလုံးပေါင်းမှန်အောင်ဂယုဆိုင်ရလိမ့်မယ်။ဟုတ်ပြီနော်။အဲ့ဒီဟလာဒွါရ6ခုရေးနိုင်တာနဲ့ဓမ္မမိတ်ဆွေတို့ငမ်းမကအသာလေးရသွားတယ်။ကဲနောက်တစ်ခုဆက်ကြည့်။စကုဒွါရ၌ဖြစ်သောစိတ်များကိုသင်္ချာမြတ်ဖို့ပြလာ။မိကွန်းသင်္ချာဖတ်ရင်စကုဒွါရ၌ဖြစ်သောစိတ်များကိုလို့ပါထားတယ်။စကုဒွါရ၌တာလို့ပါလားမပါရင်စကုဒွါရ၌ဖြစ်သောစိတ်များဆိုဘယ်လောက်ဖြစ်မလဲ46ကိုကျမတို့ကရေတွက်ပေးရမှာလားသင်္ချာမြဒီမေးခွန်းကလွယ်လွန်းအကြီးမနေဘူးလားစကုဒွါရ၌ဖြစ်သောစိတ်များမှာညီများချင်း46ပါဒါပဲရေတွက်ပြပါလို့မပါထားတဲ့အတွက်ကျမတို့ကရေတွက်ပေးစရာမလိုထိပါအမှန်ရဖို့တိတ်လွယ်လားမလွယ်ဘူးလားအဲ့ဒီနှစ်သာဝင်ဖြစ်ခုချိန်ထိ20ရောက်နေပြီ20ရနေပြီဟုတ်တယ်လားနောက်တစ်ပုဒ်ဆက်မယ်လွယ်ပြန်ပြီဟုတ်တယ်လားအဲ့ဒီနှစ်ကတော်တော်လွယ်သောနှစ်မဟုတ်ဘူးလားလူနိုင်ရှိသောဝိညာဏတက်ခုနှစ်မျိုးမှာပါတဲ့ဒါလေးပဲဟုတ်တယ်လားလွယ်လွယ်လေးပါပဲเนาะကဲကြည့်ပါအောင်ဒါဆိုရင်အဲ့ဒီနှစ်ကသာဝင်ဖြည့်ရင်30ကဲတကယ်လွယ်တာအဲ့တော့1987ဒီလွယ်တော်နှစ်ပဲเนาะဒါပကိမ်းပိုင်းကိုကြည့်ပြီးပြောနေတာကျမတို့စိတ်ပိုင်းစေတသိက်ပိုင်းမိကွန်းတွေလည်းကြည့်ကြည့်ရင်လွယ်နေရင်အဲ့ဒီနှစ်ကပုစ္ဆကဆရာတော်တီတော်တော်လေးကိုညံ့ညာတာတာမေးထားတယ်ဟုတ်တယ်လားကဲနောက်တစ်ခုသွားမယ်1982ဖတ်ပါအောင်မင်းကုန်းသေးချဖတ်ရမယ်နော်အေကဟိတ်တဲ့ဂျွီဟိတ်တဲ့တီးဟိတ်ဆိုတဲ့ဇကားတွေမှာအသီးသီးပါဝင်နိုင်တဲ့ဘောက်ရှာပြရဟိတ်တရားရှာမှာလားစိတ်တရားရှာမှာဟိတ်တရားဆိုကအေကဟိတ်မှာပါဝင်တဲ့ဟိတ်ကမောဟဟိတ်ဂျွီဟိတ်မှာပါဝင်တဲ့ဟိတ်တရားမှာဟုတ်တယ်အဲ့လိုရေးရမှာလေဘာလို့ကျမကိုခုံမဟုတ်ရဲ့လားဆိုတော့ဟလာဆိုရင်ကြောင်းကြတော့မျက်လုံးနဲ့ကြည်နေတာလေဒွိဟိတ်မှာပါဝင်တာ3မျိုးရှိမယ်လေဟုတ်တယ်လားတချောင်းစီရေးဖို့တာဝန်ရှိမယ်နော်ပူးပြီးမရေးရအောင်နော်မမဒွိဟိတ်မှာပါဝင်သောဟိတ်တရားမှာနံပါတ်1လောဘဟိတ်မောဟအဲ့ဒါဘယ်စိတ်အတွက်ရည်ရွယ်ပြတာလောဘမှုစိတ်အတွက်ဒွိဟိတ်စိတ်က22ပါးရှိတာကိုသိထားရမယ်ဒါပေမဲ့အဲ့ဒီစိတ်ကိုဖော်ဆရာမလို့ဟုတ်တယ်လားဒွိဟိတ်စိတ်က22ပါးမှာလောဘမှုစိတ်10ပါးရေဒေါသမှုစိတ်2ပါးရေညာနာဝိပယုစိတ်12ပါးဒါကိုကိုကမြင်ပြီးတော့သူကအဲ့ဒါကိုမမေးထားဘူးလောဘမှုစိတ်10ပါးဆိုတော့ဒွိဟိတ်စိတ်၌ပါဝင်သောဟိတ်2ပါးမှာလောဘဟိတ်မောဟဟိတ်ဒေါသမှုစိတ်2ပါးမှာပါဝင်မဲ့ဟိတ်2ပါးမှာလောဘဟိတ်မောဟညာနာဝိပယုစိတ်12ပါးမှာပါဝင်မဲ့ဟိတ်2ပါးမှာအဲ့တော့ကျမတို့ကစိတ်ကိုမမေးရင်မဖြေဘူးဟဲ့လားမေးသလောက်ပဲဖြေရမှာဆိုတော့ပါဝင်တဲ့ဟိတ်တရားကိုရေး၃ချောင်းတော့ရေးရလိမ့်မယ်ဟဲ့လားဒွိဟိတ်ဆိုတဲ့ဒ
Dwee ni miya jin bo. Number 1, lobha hai, moha hai. Lobha hai, dash, dash, moha hai. Iro ma bauti cha me no. Dota hai, dash, moha hai. Balu sa, dhruwa atwe. A lobha hai, a dota hai. Rabi, bong ma cha lai, donggu swa po wawi. Ke, di hai. Di hai ma bawin ne hai de ya ma so, di hai ni miya jin. ถ้าเว็บบอกเจ้าเนี่ยเดี๋ยวเส้นสาจีนเฮ้ยล่ะเอ็กเฮ้ยลูกคอยาดาบาเฮจ่ะโมอาเฮจ่ะบาจ่ะดุยเฮ้ยลูกคอลุยาดาโรโมโดโมอาโลอาโดจ่ะเข้าใจล่ะดีเฮ้ยลูกคอลุยาดาอาโลบาเฮอาโดได้ดีเฮ้ยให้กาชาวบาชีเลยถ้าสามนุ่ยเลยล่ะให้ชาวบาชีไปไหมดีเฮ้ยลูกคอลุยาดาต้องกูชีมาต้องกูชีเลยเนี่ยมากูใจเด็ดต้องกูไล่ช่วยลูกเมียเข้าใจล่ะสบายสบาย ที่ให้ยิ้มยาจีนรบ้าให้โจดาให้โมให้ลุยแต่แม่มาไม่เอาเข้าใจละที่ให้ยิ้มเข้าใจละรบ้าโจดาโมหาต้องกูดีต้องกูลองเชี่ยวชาญซะไม่เชี่ยวจะบอกเดี๋ยวเนาะที่ให้ลุยเบียวลุยยาละอ๋ออ๋ออ๋อโมดะนั่นเลยอ่ะไหมถ้าเจ้าให้เช่นนั้นให้ลุยไม่เอาสักทีเนี่ยไหมตุ้ดเว้นมันเนี่ยไหมถ้าเจ้าให้ชาวบ้านเลยที่ให้ลุยเบียวเองกูใจด่าเลยอยู่บีร์ร์งาค่ะเข้าใจละอ๋อรบ้าใจเด เนาะงาค่ะโดดาเลยใจเดงาค่ะโมหะเลยใจเดยิ่งลุ่มยาวเลยฮัลโหลอะโลอะเนี่ยโดเนี่ยโมเนี่ยตัวลุ่มมามีอะไรตู้ตัวตู้เอาสูเนี่ยตัวยินเนี่ยมาซาตัดทาร์เรตัวชินเนี่ยเอลูตัวเสียไม่ชิวโลบายโดดาอีโมหะอีสัวอากุดูเสด็จสลีบาร์เรียเลยอะโลอะโดอะโมสัวตัวบ้านเสด็จเดินเส้นงาบาร์เรียเลยอากุดูเนี่ยตัวบ้านดีจอยอยู่ท้องเส้น ไม่ใช่อากูดูเรื่องมาเลยโลโลมาต้องกูลงจ้วยอยู่ท้องเส้นไม่ใช่โมฮันดีตัวอินเนลุยาบีเม่โลบ้านเนี่ยจ้วยลุเลียเร่โจดานเนี่ยเลยจ้วยลุยาเร่ตรีท่ามาโลเนี่ยจ้วยอยู่ท้องเส้นตัวบ้านมาดาอะโลอะจ้วยบีเม่ฮัลโหลที่เป็นอากูดูมาโลบ้าเฮเน่โจดาอีตัวมาจ้วยนั่นเลยเนาะถ้าจังโลบ้าเฮดี โมหันเนี่ยจ้วยลุยาเลยโจดาเฮดีโมหันเนี่ยจ้วยลุยาโมหันเฮดีตุยจะคู่เรื่องนี้เลยดูดอโลบ้าดีจะคู่เรื่องนี้อยู่ท้องเส้นไม่ใช่โจดาดีจะคู่เรื่องนี้อยู่ท้องเส้นไม่ใช่ถ้าก็คะแนนตัวอยู่กูเส้นสารอธิบายเส้นสารจีอธิบายเส้นสารจีโลบ้าพี่ก็คู่เรื่องที่อยู่ท้องเส้นไม่ใช่อะไรโลบ้าเนี่ยโซโจรีอธิบายมันมีอ่ะโมหันมีอะไรพงเนี่ยโจดาพี่จ้าเลยดูได้ ตัวก้าโจดาเว็บพีพีฮัลโหลตั้มบุรีบารีมาพี่นี่เลยโจดามีเวจีโมหะพงไหลแต่เจ้าเยเยสเซตตับพี่ตัวอะไรอยู่ไม่ใช่หรอแต่ข้าเดี๋ยวก็ตัดมีอยู่สิ่งตัวบีอไปไม่คบยับตับไหลอะไรบารีเลยใช่เลยอะไรบ้าเจ้าโมหะพงไหลเขามีเนี่ยมันจะมาตบาวะแต่ข้าเดี๋ยวเลี้ยงพี่ไหลจานเนี่ยเลี้ยงยังพี่ไหลจานเนี่ยไอ้มีโชว์ไหลเลยโซโซน่ากูเว้ยโซโซมาเข้าใจละ ถ้าเรียนอยู่เรียนไม่ใช่หรอถ้าเรียนที่บ้านเจ้าเลยโจทย์ที่ใจมาหม้อปลาเดือดโลบ้าพี่ใจเลยหม้อเดียวเต็มไม่เต็มไม่ตีเว้ยเนี่ยไปยินแต่มีโรเลยตัวใจด่าเลยโลกามันยังอีสิ่งอะไรกูยังมาสิ่งเดียวจงเลยใจเดียวจะจับภาษาอีเดียที่จะมีดีบ้าพี่ตัวเลยจงเอาไล่ตัวเลยกูถ้าด่าเอาไล่ตัวเลยจะด่าด่าสักจงเดียวละไล่ตัวเลยจะโซโจเลยจะนี่อะไร อันนี้老百姓闹嘛，没啊，碰来的呢，闹事追都卡巴没事了，对啦。都卡的以为拉拉么老了，他讲表姐呐，没啊的，你路亚的都要去，他苦的你路亚的，多多老百姓苦的你有从什么事，没啊呢追，他怎么的把话，新年事情路，三毛也不认识呢，三毛这，没来不么好不，多大的把话的嘞，没啊来追的，啊，阿古都黑都买也的把话。 多不那黑多买也得把握，记也喏。阿摩哈的，都得把握没有，好着啦。阿摩哈的，都得把握没有，摩哈的，都得把握没有。阿摩哈的，都得把握没有，从啥没修？多多阿罗巴呢？阿多大罗，多不那大大罗那是的，是古巴奥数的嘛，巴尼的做，多不那谁的嘛，巴姆拉嘛包。 你啦，多不那谁的那是阿爸嘛？多不那大大人那是姑爸的嘛？阿罗阿卓爸的，比我的地多嘛？阿爸明年那爸，今年的爸，今年没爸的那嘞。
ဒါနဆိုတဲ့အလိုဘပြုလို့ရတယ်ပညာမပါဘဲနဲ့လေဟလာမေတ္တာဆိုတဲ့အဒေါသလည်းဖြစ်လို့ရတယ်ဒါကြောင့်အလူဒါနပြုကြတဲ့အခါမှာအလိုဘဖြစ်နေရင်အလူခံပေါ်မှာအဒေါသမေတ္တာလည်းထားပြီးသားသို့တော့ဉာဏ်ရှင်ခြင်းမှာဟလာဒီဥစဉ်လေးကဟလာငငယ်ရွယ်ရွယ်နဲ့ဟလာကြီးညိုစရာကောင်းလွန်းလို့ပါဆိုလှူနေတာပုဂ္ဂလိကအစွဲနဲ့သွားလှူတယ်အလိုဘအလူခံပုဂ္ဂိုလ်ချမ်းသာစေခြင်းနဲ့အဒေါသပါမယ်မေတ္တာဉာဏ်မပါတာတွေရောမဖြစ်နိုင်ဘူးတခါဉာဏ်နဲ့ရှင်ပြီးလောက်တာမျိုးကြရင်အလောအဒေါနဲ့အမောတွေ့တယ်ဒါကြောင့်သောဗနာဟိတ်သုံးပါးကိုဓမ္မတဘာဝနဲ့စဉ်းစားရင်အလောနဲ့အဒေါသည်တတ်တတ်နေတယ်ဒါကြောင့်ဒီဟိတ်ပညာမပါပဲလဲဖြစ်လို့ရတယ်ဒါကြောင့်ဒီဟိတ်ပညာပါသွားရင်ဒီဟိတ်ဒါကြောင့်ပညာသည်နေရာတိုင်းတော့မရှင်ဘူးเนาะဓမ္မမေဆွေသဘောပေါက်ပါပညာရှင်နာသည်ညာနာတံပြုတ်စိတ်သည်မေဟေကုတ်တိလောကုတ္တရာဒီမှာဒါပညာရှင်နေဆိုတဲ့တဘာဝကိုစင်ကျင်လိုက်ရင်သောဗနစေတသိက်25ပါးတည်းကအလောအတောအမောမှာအလောနဲ့အတောတွဲတယ်အမောသည်ဟဲ့လား၃ခုနဲ့တွဲတဲ့အခါရှိပါသွားတယ်သူ့ရင်းနေရုံထုံးစံမရှိလောတော်မောမှာကြာရင်တော့အမောဟာဒီဘက်မှာအလောအတောအမောမှာအမောသည်သူ့ရင်းမနေပေမဲ့လောရောမောမမောဟသည်တကောင်နဲ့လဲနေတယ်ကြံတဲ့လောနဲ့လဲတွဲနေတယ်ဒေါနဲ့လဲတွဲနေရာတိုင်းမှာသူ့လိုက်ပါတယ်အခုသူနေရာတိုင်းမှာမောဟကြီးကအကုန်လိုက်ဖုံးတယ်အမောဟတော့သူ့ဟာသူအိန္ဒီနဲ့နေတယ်ဟုတ်တယ်လားသူရှင်သင့်နေဆိုမှသူပါသွားတယ်ဟုတ်တယ်လားဒါကြောင့်အမောဟပညာဖြစ်အောင်အခုကျွန်တော်တို့နေမျိုးစုံနဲ့အခုစ조사နေရတာမောဟ조사เสียမလို့အဲ့လိုမြင်ရမယ်ဒါကြအလောမောဟသည်သူ့ကြီးပဲလဲနေတယ်လောနဲ့လဲနေတယ်ဒေါနဲ့လဲနေတယ်တို့တော့လောနဲ့ဒေါမနေပေမဲ့အလောနဲ့အာဒေါကတော့အမြဲတွဲတယ်အလောနဲ့အာဒေါနေတယ်ညံပါညံမပါရင်တို့နှစ်ယောက်ညံပါရင်သုံးခုသွားတယ်အဲ့ဒီဟာသည်ဓမ္မတဘာဝဖြစ်ရတယ်နားလည်ပြီနော်ဒါကြောင့်မောဟဖြစ်ဖို့လွယ်လားလွယ်တယ်မောဟဖြစ်ပါစေလို့ဆုတောင်းစရာမလိုဘူးပညာဉာဏ်အမောအဖြစ်ဖို့တော့အလွန်ဖြစ်တယ်ဒါကြောင့်ပညာဉာဏ်ဖြစ်ကြဖို့အခုဉာဏ်မမီဉာဏ်ချင်းလာဆက်နေကြတာဟုတ်တယ်လားဤမျိုးစုံနဲ့ပညာရှာရတာမောအဖြစ်ဖို့ရှာစရာမလိုဒါတန်ဝေကဉာဏ်လေးနဲ့နော်တတိလေးဉာဏ်လေးနဲ့ရှင်ပြီးတော့အဲ့လိုစင်ကြည့်ဒါဒီတရားတစ်ပုဒ်ဖြစ်သွားပြီနားလဲပြီနော်ဒါကြုံလုံးပြောပြတာကဲနောက်တစ်ခုနံပါတ်1တတိထားကြည့်ပါတပတ်မိတ်ဆွေများမေကွန်ဟောတာကြည်ထားတဲ့သူဆိုရင်စာချက်ထားတဲ့သူဆိုရင်81မေကွန်ရဲ့နံပါတ်1နဲ့အခု82မေကွန်ရဲ့နံပါတ်1ဒီတူနေလားမတူနေဘူးရှေ့တပိုင်းချင်းတူမနေဘူးလား81တုန်းကလူနိုင်ရှိသောဓဝရ6ပါးကိုရေတွက်ဖော်ပြ၍နေတာအခုအခု82မှာလူဤကိုယ်၌ရှိနေသောဓဝရ6ပါး၏အမိကိုဖော်ပြပါဆိုမေးတော့အတူတူပဲမဟုတ်ဘူးလားအတွေးမခောင်သွားဖို့လိုတယ်အတွေးခောင်ရင်လူဤကိုမှာရှိနေတယ်ဆိုရင်ကာယဒေါရပဲဖြစ်မှာပဲအခုဒွါရ6ပါးကိုမင်းနေတယ်ပြောင်ငါတို့ထောင်6ထဲလို့လျှောက်တွေးတော့သဘောပေါက်လားတချို့စိတ်ဆက်ဖလွန်းလွန်ကြပြန်လူဤကို၌ရှိနေတော့ဒွါရ6ပါးဆိုတဲ့အတွေ့ဒွါရ6ပါးတဲကကိုမှာရှိတာသည်ကာယဒွါရပါဆိုပြီးတော့သွားကြရောပဲအဲ့ဒီလောက်ထိအတွေးမခောင်နဲ့နားလေရလားအခါလေချော်တယ်နော်ဘာလို့အဲ့ဒီအချိန်ကျရင်ကိုချော်လာသည်တော်တော်ဟုတ်လားမဟုတ်နေလားမဟုတ်ကိုကိုကိုဟုတ်နေတာဓမ္မမိတ်ဆွေများမင်းလည်းပြုံးအောင်ပြုံးလိုက်သေးတယ်အဲ့ဒါမျိုးကြိုက်မင်းလိုင်းနေပါလေတာငါတို့ထောင်ချောက်ငါတို့ဆရာငါတို့ဆရာမတင်ထားတယ်ငါတို့ထောင်ချောက်ကိုကြော်နိုင်ပြီကွာဆိုပြီးတော့ဓမ္မမိတ်ဆွေများ तू ကြော်လာမဟုတ်ဘူး तू ကဝင်သွားတာတော့ဓမ္မမိတ်ဆွေများအဲ့ဒါလေတတိထားဒါကြောင့်ရိုးရိုးလေးပဲဖတ်အောင်လူနိုင်ရှိနေသောအပေါ်ကဒွါရ6ပါးမဟုတ်ဘူးလားအခုလဲပါလေလူဤကိုယ်၌ရှိနေသောဆိုကိုယ်ဆိုတာအပေါင်းကြီးမဟုတ်ဘူးလားဒီကိုယ်ကြီးထဲမှာပဲစကုဒွါရလည်းဒီကိုယ်မှာရှိတာသောတာလည်းဒါနလည်းဇိမ်ဝါလည်းဒါပဲကာယလည်းဒါပဲမနောကလည်းဒီကိုယ်ရဲ့ဟာရယဝိထုနေရာမှာလာမိရတာဟုတ်လားဟုတ်ရဲ့လားမနောဆိုတာဘဝင်စိတ်လေ
ဝင်စိတ်တွေဆုံးသွားအာရိယဝတ္ထုပဲမိတာမဟုတ်လားဒါကြောင့်မချော်ကြီးတခါတလေစဉ်းစားလွန်သွားရင်အဲ့ဒါသွားမယ်နော်ဒါကြောင့်မစဉ်းစားပဲလည်းမနေနဲ့နော်စဉ်းအစဉ်းစားလည်းမလွန်နဲ့ဖရာရဲ့ဟောတဲ့တရားကိုသိချာမှတ်မေစီမပฏิပတာနော်ဟိုဘက်အစွန်းလည်းမကတ်နဲ့ဒီဘက်အစွန်းအဲ့ဒါအကတ်လွန်ရင်တော့ဒုက္ခရောက်တော့မယ်နော်ဓမ္မမိတ်ဆွေများအဲ့ဒါသိရဒါကြောင့်လူဤကိုနိုင်ရှာမစင်းစားရင်ရိုးရိုးပဲအမလေးဆရာမဘာလေးလျှောက်ပြောနေလဲဒွါရ6ပါအမိပဲဆိုပြောလို့မလီဟုတ်ပြီနော်လူဤကိုနိုင်ရှိတော့ဒွါရပပေါ်လုံးကဘာမေးထားလဲလူနိုင်ရှိတော့အခုကျတော့ဤကိုလေးထည့်ထားလိုက်တာဟုတ်လားဘာပြောမှန်းလဲမသိဤကိုထည့်ရတာဟုတ်လားလူနိုင်ရဲ့ကြားထဲမှာဤရဲ့ကိုရဲ့ထည့်လိုက်လူဤကိုဖြစ်သွားတာနားရောလဲလားအင်းဒါကြောင့်လူနိုင်ရှိတော့ဒွါရ6ပါအမိကိုဖော်ပြပါဆိုဖော်ပြတတ်ပြီသောသောမင်းအဲ့ဒီ1981တုန်းကမေးတာကစကုဒွာရ၌ဖြစ်သောစိတ်ညာကိုတင်ချမြတ်အခုကြတော့၎င်းဒွာရ6ပါးလုံး၌မဖြစ်သောစိတ်ညာဒွာရ6ပါးလုံးမှာမဖြစ်သောစိတ်ဆိုပါလေဒွာရဝီမုတ်စိတ်ဒွာရဝီမုတ်စိတ်ပေါင်းဘယ်လောက်ရှိလဲဒွာရဝီမုတ်စိတ်ပေါင်း19ပါးဘာတွေလျှောက်ဖြေတာဒွာရဝီမုတ်စိတ်ပေါင်း19ပါရီလင်ဥပိ္ခာတန္တိရဏစိတ်နှစ်ပါးမဟာဝိဘေစိတ်ရှစ်ပါးမေတ္တာဝိဘေစိတ်ဘူပါဘောင်း19အဲ့ဒီလောက်ဖြေယုံနေဆိုရင်တော့ကိုကကိုဘောင်းထဲမှာကြောက်အောင်ယူမှာပေါ့အဲ့ဒီ19ပါးကိုရေးတဲ့အခါကျရင်ဥပိ္ခာတန္တိရဏနှစ်နဲ့မဟာဝိဘေစိတ်ရှစ်ပါးရဲ့ဘေးကြရင်ယံခါမဖြစ်လို့ရေးမှာပေါ့ယံခါလွတ်ပေါ့ဟုတ်တယ်လားဟုတ်ရဲ့လားပြီးရင်မဟကဝိဘက်ရဲ့ဘေးကြရင်အမြဲလွတ်လွတ်ရေးမှာပေါ့ဟုတ်လားဒါကဝိမုတ်စိ19ပါးမှာယံခလွတ်က30အမြဲလွတ်က6မဟုတ်လားအဲ့ဒါရေးလိုက်ရင်အမှတ်ပြည့်ရပြီပေါ့ဘာမှလျှော်ခွင့်မရှိတော့ဘူးဟုတ်တယ်လားနားလည်ပြီနော်ဖြေနည်းတွေကဲဒီတိရသလားโอเคနံပါတ်3ဖတ်ပါဦးမေခွန်းလေးကိုကြည့်စင်းစင်းလေးတကြောင်နဲ့ဟုတ်တယ်လားတတိထားရမှာအာယုံ6ပါးရှိသည့်နဲ့ဆိုအာယုံ6ပါးပါလေလေဆိုကြည့်ရအောင်ရူပါယုံအဲ့ဒီ6ပါးရှိတဲ့အထဲမှာတဲ့ဆရာမတွေမဖြေနဲ့နော်စကုပတာရယုတ်တိမိသည့်အာယုံထဲမှာပါဝင်တည်းဟမ်ဘယ်မှာလဲစကုပတာရယုတ်တိမိသည့်အာယုံနဲ့ပါအဲ့ဒါဒါတော့လေးကျင်ထားလို့ဒီအတန်ထွက်လာတာကျွန်တော်တို့တော်တော်များများဖြက်ခနဲ့လွယ်တယ်လွယ်တယ်လွယ်တယ်ဆိုပြီးတော့စကုပတာရယုတ်တိရူပါယုံ၌ပါဝင်มาသည်ဆိုဖြေကြအောင်တကယ်တော့စကုပတာရယုတ်လက္ခဏာကရူပါယုံသူကိုယ်တိုင်ကစိတ်စေပတာဒုက္ခမှာနိဗ္ဗာန်ပညာ6ဆိုတဲ့ဓမ္မာယုံနဲ့ပါလားမပါဒီမေခွန်းသည်စတားပဲဓမ္မမိတ်ဆွေတေးသေးချာချာဖတ်ဖို့လိုတယ်တေးသေးချာချာမဖတ်တာနဲ့ဒုက္ခရောက်တော့မယ်ဟုတ်တယ်နော်စာမျက်နှာ96မှာနော်စာမျက်နှာ96 1992ကဲအခုနံပါတ်3တော့စတားပေးတယ်ကဲနောက်တစ်ခုဆက်မယ်ရပြီနော်ဒါဆိုရင်မိသည့်အာယုန်၌ပါဝင်သူကိုပေါ်ပြပါဆိုဘယ်လိုဖြေမလဲစကုပတာရယုတ်သည်အဲ့ဒါဆိုရင်ဆယ်မှတ်တန်ရဲ့လိုင်းကိုဖြေမတန်ဘလို့ဖြေမလဲတန်အောင်ဖြေမယ်လေဘလို့ဖြေမလဲပြောလေဘလို့ပြောမလဲစိတ်စိတ်ပတာဒုက္ခမှာနဲ့အဲ့လိုဖြေမလားဘလို့ဖြေမလဲအာယုံ6ပါးရှိသည့်အနေနဲ့စကုပတာရာယုတ်သည်ဓမ္မယုံ၌ပါဝင်ပါသည်လို့ရေးမှန်တာပေါ့အမှန်သို့တော်ဆယ်မှတ်မတန်ဘူးလေဘလို့ပြောမလဲစကုပတာရယုတ်တိအဲ့လိုပဲရေးမလဲဓမ္မယုံထိုက်သောအကြောင်းမှာပေါ့ဓမ္မယုံထိုက်သောထဲ၌ပါဝင်ပါသည်ဟဲ့လားဓမ္မယုံ၌ပါဝင်ပါသည်အကြောင်းမှာဓမ္မယုံထိုက်သောတရားတို့မှာစေစေတသိပတာဓာယုတ်ဒုက္ခမယုတ်နိဗ္ဗာန်ပညာတို့သည်ဓမ္မယုံထိုက်သောတရားများဖြစ်သည့်အတွေ့ဟဲ့လားစကုပတာရာယုတ်တိဓမ္မယုံ၌ပါဝင်ခြင်းဖြစ်ပါသည်အဲ့လောက်တော့ရေးမှဆင်မှတ်တန်မှာပေါ့ဒါကြောင့်ကျမဒါကိုစတားပေးတယ်လို့ပြောတာဖြေထားနော်ပြန်ဖြေကြည့်ဖို့မမေးနဲ့နော်ကဲနောက်တစ်ခုနံပါတ်4
ဒီမိကောတေချာစင်းဆိုင်စိတ်တိုင်းသည်ဆိုလိုင်းတားလိုင်းစိတ်တိုင်းသည်ဆိုစိတ်ပေါင်းမလောက်နဲ့ကျက်ဆက်ကိုပါဗောစိတ်တိုင်းသည်နှလုံးသားဟာတရားဝတ္ထုယုတ်ကိုမိွေဖြစ်တလောဆိုရင်တစ်ချက်ဖြေရမှာဗောမိွေဖြစ်တလောစိတ်တိုင်းသည်လို့ပြောတဲ့အတွက်ကြောင့်စိတ်ရှိဆက်ကိုပါလုံးသည်နှလုံးသားဟာတရားဝတ္ထုယုတ်ကိုမိွေဖြစ်တလောအားဖြစ်ပါတယ်ဖြစ်တလား စေတုရဲ့မိယာဝိထုယုတ်ဘယ်နှပါးလဲစေတုရဲ့မိယာဝိထုယုတ်6ပါးမှာစကုဝိထုကိုမိတာပါလေသောတာဝိထုကိုမိတာဆေဝဝိထုကိုမိတာဇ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 ေဝဝိထ
မိတယ်မဟုတ်လားဟုတ်ပါတယ်ဘွားရောဓမ္မမိတ်ဆွေတို့ဟလာမိကိုပြောတဲ့နောက်ကိုလိုက်နေတာနဲ့ yes no all right very good နဲ့ထောင်းနေရအောင်ပါလေဓမ္မမိတ်ဆွေမြန်ဘာမိပါတယ်လေမိသလားမိပါဘူးဒါဆိုမိွေးဖြစ်တယ်လို့ဆိုရင်မိွေးမဖြစ်ပါဘော့ဒါဆိုရင်မိွေးမဖြစ်ပါအဲ့ဒီလိုမိွေးမဖြစ်ပါလို့ရေးလိုက်တာနဲ့နှစ်မှတ်ကရနေပြီဟုတ်ပြီလားပြီးတော့မှမိွေးသာဖြစ်သောစိတ်ဆိုတော့ဘာလို့မိွေးသာဖြစ်တာမိွေးသာဖြစ်သောစိတ်ကဟာတရားဝိတုယုတ်ကိုလုံးဝမိွေးမဖြစ်သောစိတ်တို့ကိုခွဲခြားပါဆိုရင်ဟာတရားဝိတုကိုမိွေးသာဖြစ်သောစိတ်ကဘယ်လောက်ရှိသလဲဟာတရားဝိတုကိုမိွေးသာဖြစ်သောစိတ်အဲ့ဒီမိခွန်းနဲ့တော့ဒုက္ခရောက်တော့မယ်ဟာတရားဝိတုကိုမိွေးသာဖြစ်သောစိတ်85ပါဘာ33မှာ85ဟာတရားဝိတုကိုမိွေသာဖြစ်သောစိတ်မှာအမြဲမိွေဖြစ်သောစိတ်က33ရံခာမိွေဖြစ်သောစိတ်85ဓမ္မမိတ်ဆွေများလုံးဝမိွေမဖြစ်သောစိတ်ဆိုဟာတရားဝိတုကိုလုံးဝမမိွေမဖြစ်တာပါလေးပါလေ14ပါဒွေပိစဝိညာဉ်တဆယ်ကျော်လိုက်တာဒီဘက်တော့30ပဲပြန်ရတာပဲဓမ္မမိတ်ဆွေတို့40ပေးပြီးတော့တာယာဝတိများဆက်သွားမလားလို့ပြောတာဓမ္မမိတ်ဆွေတို့ဘာပဲကြိုက်နေလဲအေး30ပဲအဲ့တော့အဲ့ဒီနံပါတ်4ဒီစတားမှာစပယ်ရှယ်စတားနော်ရိုးရိုးစတားတော့မဟုတ်ဘူးနော်အင်းspecial star share sada share sada ပြန်ကြည့်မယ်စိတ်တိုင်းဒီနှလုံးသားဟာရယဝိတုယုတ်ကိုမိ၍ဖြစ်တယ်လို့ဘယ်လိုဖြစ်မလဲအဲ့လိုကြီးမရင်နဲ့လေအဲ့လိုအပားမခိုနဲ့လေစိတ်တိုင်းဒီပြီးပြီပြီးတော့မှဘာတိရပါဖြစ်သောစိတ်ကဘာဝမီတာလဲအင်းအဲ့လိုရေးလို့အမှတ်မသေးဘူးဟာရယဝိတုယုတ်ကိုမိရတာဖြစ်သောစိတ်တို့မှာငါကာကြီးအမြဲမီသောစိတ်အဲ့ဒါကိုကနန်းလေးပဲရေးရမှာလားကနန်းလေးပဲရေးခိုင်းတာလားတင်ချာမြ်လားကတင်ချာမြ်လားဘာလို့ရမှာခွဲခြားပြရအောင်ပါလေဟုတ်တယ်မဟုတ်လားဒါဆိုရင်ဘယ်လိုရေးမလဲရေးရမှာရက်ဆက်တဲ့ဒီမေးခွန်းကကမမေးတော့လည်းတိုးတိုးလေးမေးတယ်မေးပြန်တော့လည်းတော်တော်ရှည်တယ်ဟုတ်တယ်လားဒီနေရာမှာဟာတရားဝိတုယုတ်ကိုမိွေးဖြစ်သောစိတ်တို့တွင်အမြဲမိသောစိတ်ပေါင်း33မှာရေးရတော့မှာဟုတ်တယ်လားဟုတ်တယ်လားဗာစိတ်တယ်သူစိတ်တိုင်းလို့မေးထားတာ哦မိကောင်ကစိတ်တိုင်းလို့မေးထားတဲ့အတွက်ဘယ်စိတ်ဆိုတာဖြေဖို့လိုလားမလိုလားလိုတယ်အဲ့ဒီ33မှာဒေါသမှုစိတ်ကနှစ်ပါးမနောဒွါရဝိဇ္ဇန်စိတ်ကတစ်ပါး
你你来批吧来，啥这批大批多，得要着包说，把你表们来没得。阿里阿我就有绵密多色泥面筋，都是都属于爱澳干的阿拉里西啵，都是多。后边那比罗嘛，阿里阿我就有个先看蜜月皮多色嘛，你是奶奶把破来呀没？比如嘛，他的阿维主有个龙王们弥陀四柱嘛，泥面金十里吧，奥的叫嘛泥面金，对比上为念这些阿巴阿鲁巴为白十里，都没跟我写的，没沾五口的，喏，他比没没沾那没皮啊嘛，他说哎，先生你都啊没跟的，开的路口啊嘛，喏，他妈没睡眠，好比啦。给哎呦这妈没睡眠，哎你能把东西能把理由变理检查时间呢，喏给拿着哭唱歌呀，其实都没跟大家说本来不没来东部说东西为别别名喏给批不记没我找人啊，没工夫去拉耶，啥送拍呀？他比如嘛，看啥在围着那东牛路，原来就在讲围着那的，好啦，围着那的，牛不为那那啥东牛，印度尼西亚那水，阿牛水，狗屁呀嘛，牛不为那变新啥的，牛不为那来看那比着尼亚围着那东牛嘛，杜卡围着那，杜卡围着那。然后撇呀嘛，都没工夫编辑，别的嘛地不呀路撇开呢，好的啦。他讲，你不问那来看那别的你呀说不撇呀了没喏？你不问那来看那别的你哎呀，都卡为的呐，都卡为的呐，阿都卡没都卡为的呐，都做些新啥记忆？你不问那哎呀，都卡为的呐说，哎他有输赢，你都卡为的呐。好的啦，你他有输赢，都卡为的呐。你在他有输赢，阿都卡没都卡，他过地他了。哎，老多没热闹，都没有被热来比哪来比呢？他比咩？地都没有地，把一拉一把撇的出来了，过地他。然后这些多没，阿古都嘿都没有路标的，做嘿个超巴西的过身上来的，他怎么身上背你了？好比喏，嘿个超巴西的天嘛，阿古都嘿都没有输的啊，地你爸比。罗巴嘿，卓达嘿，摩哈嘿，大里边罗巴的，比人啊，别个扎嘿都没有说，这马路轮不差啦，是的哩。阿古多个罗人，好啦，阿古多的苦的罗罗摩，真他妈的咩？阿罗阿卓阿摩达起来，没呀，大比说阿罗巴嘿，阿卓达嘿，阿摩啊，对面开边的他谁没罗罗呀，大比哪里比喏？身上大了，别从身上来吧。身上比罗嘛，过得热的哈，滴滴喳喳的热来，阿妈见多了。你莫说，过得来越等于妈拉妈拉点么事的不？哪来比喏？给脑袋骨那边那个拍没？没过得下子，没脑抓了，耐打了，没脑抓了，耐撇多了。阿里谁的有点下面了，热在跑边。他说你们老多人嘛屁都是一帮不老实的。给一堆啊没说一堆家了嘛不给一堆没。他说一堆卡家也你们家的家也没。们老多人为什么是你们家的吧哎呀你们家的你也没。这个男的的苦涩你也没。阿拉巴黎的尼亚们，大家也要皮亚嘛喏，那罗罗拉为啥谁的吧？说阿是阿吧，这家有谁说的吧？包来着，超社困难，瑞巴人喏，给拉比那边走。
ဓမ္မယုံဟုသည်မိရိတရားမျိုးဖြစ်သည်တဲ့မေးတာဓမ္မယုံထိုက်သောတရားကိုဘယ်နှပါးရှိသလဲလို့မေးတာလားဓမ္မယုံဟုသည်မိရိတရားမျိုးဖြစ်ပါသည်ဆိုတာဘာကိုမေးတာလဲအတိဘယ်ကိုမေးတာလားတရားတရားဓမ္မယုံမှာပါတဲ့တရားတွေကိုမေးတာလားဓမ္မယုံဟုသည်မိရိတရားမျိုးဖြစ်ပါသည်ဆိုရင်ဘာဖြစ်ရမလဲဓမ္မယုံဟုသည်မိရိတရားမျိုးဖြစ်ပါသည်ဘယ်လိုဖြစ်ရမလဲကြံတော့သိပွဲအဘယ်ကကြံတာလဲကျမမသိဘူးဟဲ့လားကြံတော့ဆိုဘာကြံနေတာဘယ်ကကြံတာစားပြီးကြံတာဘယ်လိုရေးရမလဲစိတ်ရှင်းဆက်၉ပါးတည်းရဂောစရယ၇ပါးတည်းရအဓိပ္ပာယ်ကိုမေးနေတာဓမ္မယုံသည်မိသည့်တရားမျိုးဖြစ်ပါသည်နည်းနေရာမှာကိုယ့်ကိုစဉ်းစားကြည့်นี่มันสออมาผีดาล้วยตะหม่ำมันไม่ย่าတော့ดิรูปายงสอรามีติเตียမျိုးဖြစ်ตะนี้လို့မေးဘယ်လိုဖြစ်မလဲรูปายงဟူသည်အစေးအမျိုးမျိုးဖြစ်ပါသည်လို့ဖြစ်မှာပေါ့တတယုံဟူသည်မိติเตียမျိုးဖြစ်ตะนี้အတန်မျိုးမျိုးသည်တတယုံဖြစ်ပါတယ်လို့ဖြေมาဆိုရင်ဓမ္မယုံဟူသည်မိติเตียမျိုးဖြစ်ပါตะนี้ဆိုရင်จันทอติบวยตบอเตียဒါပေမဲ့အပေါ်အနဲ့ဓောက်လျှောက်ပြောရင်တော့จันทอยีလို့ကောင်းတာပေါ့အခုကြာရင်ဘယ်လိုยีမလဲအဲ့လိုရေးမဲ့အစအစင်းအတန်အနဲ့အရသာစသည်တို့မှကြံတော်တိပွဲသဘောတရားမျိုးမျိုးပင်စာယုံမှဆိုလဲတိတ်မကောင်းလေပင်စာယုံမှကြံတော်တိပွဲသဘောတရားမျိုးဆိုလဲမလောက်လေအဖြေရဟုတ်တယ်လားအစင်းအတန်အနဲ့အရသာအတွေ့အထိဟုတို့မှလွဲ၍ကြံတော်တိပွဲသဘောတရားအမျိုးမျိုးသည်ဓမ္မယုံဖြစ်ပါသည်ဟုတ်တယ်လားပြီးပြီရုပ်တိုင်းသည်ဓမ္မယုံဖြစ်ပါသလားဆိုရင်ဘယ်လိုဖြစ်မလဲရုပ်တိုင်းသည်ဓမ္မယုံရုပ်တိုင်းသည်ဆိုရင်စဉ်းစားအောင်မလိုင်းတာလေရုပ်ပေါင်းကဘယ်လောက်ရှိလဲနောက်ဆိုရုပ်တိုင်းသည်ဓမ္မယုံဖြစ်နိုင်သလားဆိုရင်ဓမ္မယုံထိုက်တဲ့ရုပ်ကပတာတာရုပ်၅ပါးနဲ့ဒုက္ခမယုံ16ပါးပဲရှိတာလေ21ပါးပဲရှိတာမဟုတ်ဘူးလားရုပ်တိုင်းသည်ဓမ္မယုံမဖြစ်နိုင်ပါဒါဆိုရှင်းလင်းပါတယ်ဆိုတော့ဘလိုရေးမလဲရုပ်ပေါင်း28ပါးရှိသည့်အ ਨੇ ဂောစရာယုတ်9ပါးသည်ပင်စာယုတ်ကြံသောပတာရာယုတ်9ပါးဒုက္ခမယုတ်16ပါးသည်သာလင်ဓမ္မယုတ်ဖြစ်သောကြောင့်ဖြစ်ပါသည်ပေါ့ဖြေတတ်ပြီလားဒါဆိုဒီမေကွန်ကောင်းတယ်မှတ်လားဒါဆိုဘာလို့တင်အဲယိုယိုစတားလာရှယ်စတားလာတော့ကိုယ့်ဟာကိုချိန်တော့ဟုတ်ပြီနော်ဓမ္မမိတ်ဆွေတို့ကိုယ့်အတွက်လွယ်လားခက်လားကြည့်လိုက်ပေါ့ဒါဆိုရင်1982မေခွန်းကိုအဲ့ဒီတုန်းကသာဝင်ဖြေခွင့်ရခဲ့ရင်ဘယ်နှမှန်ဘယ်နှမှန်ရမှာဘာ30ပဲ20ပဲနော်တဖြည်းဖြည်းချင်း30ကနေလျော့လာပြီတဖြည်းဖြည်းချင်းဓမ္မမိတ်ဆွေအုတ်ကံနေအုတ်ကံပြန်ရောက်သွားပြီအောက်ကံပြီးတော့မှ30သွားတာလေဟုတ်တယ်လားအခုဓမ္မမိတ်ဆွေတို့ကတာယာဝတိကိုဆက်မချီတက်သေးနဲ့အောက်ကိုပြန်ကန်တော့မယ်ဟုတ်လားကဲနောက်တစ်ခုသွားမယ်1984ကဲဖြေပါဓမ္မမိတ်ဆွေတို့နဲ့တော်တဲ့မိကွန်ယုတ်တည်းကြည့်ရင်ဒါသည်စိတ်ပိုင်းလို့ထင်ပေါ်ရာရှိသည်မဟုတ်ဘူးနော်စိတ်ပိုင်းမဟုတ်ဘူးစိတ်ရှိစက်နဲ့ကိုးပါတဲ့ကစိတ်ချမ်းသာသောခံစားမှုတောမနတဝေဒနာနဲ့အတူတကွာဖြစ်တဲ့စိတ်ပေါင်းမိများရှိသည်ကိုရေတွက်ပါဆိုရင်အဲ့ဒီမှာလိုင်းတားရမှာဘာဥတားမှာဘာဥတားမှာဘာဥတားမှာလဲဘာတားမှမသိတားချင်တာလဲလျှောက်တားလို့မရဘာတားရင်ကောင်းမလဲလက်ဖက်ကသုံးလေးလောက်ကိုသွားတားမတားဘူးအဲ့ဒါမကြိုက်ဘိုက်ကားကိုတုတ်တာကြိုက်တယ်ဆိုပြီးတော့သွားတားလို့လဲဘာတားမှလဲအဲမိန်မိန်မိန်ကိုတားရမှာစိတ်89ပါကိုရှာရပေးရမှာစိတ်89ပါတဲ့ကဆိုရရအကျဉ်းလောအကျယ်လော
အဲ့ဒီထဲကဘာရှာပေးရမလဲဒါဆိုရင်ကျမတို့ကအဲ့ဒါကိုတန်းဖြေလို့မရအောင်အကျန်းနဲ့စဉ်းစားရင်စိတ်86နဲ့9ပါးဆိုရင်ကိုယ့်ကိုစဉ်းစားရင်အကုသိုလ်စိတ်က12ပါးရှိမယ်အာဟိစိတ်က18ပါးရှိမယ်ကာမတောပနာ24ပါးရှိမယ်ဟုတ်ကဲ့လားဟုတ်ရဲ့လားမေဂုတ်စိတ်က28ပါးရှိမယ်လောကုတ္တရာစိတ်အကျဉ်းရှိရှိမယ်အဲ့ဒီကနေရေးရမှာဒါဆိုကောလံခွဲရမှာစိတ်86ပါးခေါင်းစဉ်တက်ထားပြီးအကုသိုလ်စိတ်12ပါးအာယစိတ်78ပါးကာမတောပနာ24မေဂုတ်စိတ်29လောကုတ္တရာအချင်းရှိဒါဘရောမမမာတော့တော့ဒီဘက်ဘေးနာမှာကြတော့ဒီဘက်ကောလံမှာကတောမနတ္တတဟဂုတ်စိတ်လို့ရှာဒါဆိုရင်အကုသိုလ်စိတ်12ပါးမှာတောမနတ္တတဟဂုတ်စိတ်4ပါးမရှိဘူး4ပါးတောမနတ္တတဟဂုတ်စိတ်4ပါးအဲ့ဒါတော့ဒီမျက်စိကမြင်တယ်နော်ရှစ်ကိုမြင်တယ်အဲ့ဒါတောမနတ္တတဟဂုတ်စိတ်လေးပါဟုတ်ရဲ့လားအကုသိုလ်စိတ်7ပါးမှာလောဘမှုစိတ်8ပါးထဲမှာမှ4ပါးပဲရှိကျန်တာမရှိဘူးလေနောက်တစ်ကြောင်စဉ်းစားမယ်အာဟိစိတ်18ပါးမှာညီညာချင်းသောမနတ္တတာဂုတ်စိတ်2ပါးပဲရှိတယ်အောက်တစ်ကြောင်စဉ်းမယ်ကာမတောပနာ24ပါးထဲမှာသောမနတ္တတာဂုတ်စိတ်12ပါးဟုတ်တယ်လားအောက်စဉ်းမယ်မေဟဂုတ်စိတ်28ပါးထဲမှာသောမနတ္တတာဂုတ်စိတ်ဆယ်နှစ်ပါးပဲရှိရူပစိတ်15ပါးတည်းဟာလေးလေးလေးသွားတာဆယ်နှစ်ပါးဟုတ်တယ်လားအောက်စင်းပြီလောကုတ္တရာစိတ်အကျဉ်း၈ထဲမှာသောမနတ္တတာဟာကုစိတ်၈ပါးပေါင်းလိုက်ရင်အား60 38ပါးအဖြည့်စတုတ်ဘာ60နှစ်လဲ60နှစ်ကစိတ်ရဲ့121မှာကျမတို့များမသိဘူးထင်နေလို့ဘယ်နှစ်ပါးလဲ38ပါဟုတ်တလားရှင့်အဲ့ဒီလိုရေတွက်ပေးရမှာနားလေပြီနော်အဲ့ဒါမှလက်ဖက်က3လေးလုံးချက်တုံကြော်များများနဲ့ဘိုက်ကားကိုတုတ်လို့ရပါမင်းမို့ဆိုရင်စားဖို့ရေသွားချိုးနေတယ်မဝါနိုင်နားနဲ့ခဲ့နေတယ်ရပြီလားโอเคအောက်စင်းမယ်လှေးမြန်စွာပြေးသောယောက်ျားကဲ့သို့လေမြန်စွာပြေးသောယောက်ျားကဲ့သို့အဲ့ဒီမိကွန်းမှာဘယ်နှပိုင်းပါလဲနှစ်ပိုင်းကိုဖြတ်ရောဖြတ်လိုက်ရလားအဲ့ဒီမှာအရှိဟုံလင်းစွာဖြစ်သောဇောစိတ်မိများရှိသူကိုဖော်ပြပြီးလင်းဆိုတော့ဇောစိတ်ပေါင်းမိများရှိတယ်နိ55ပါးရှိပါသည်ဖော်ပြပါဆိုရင်ဖော်ပြမှာလေဇောစိတ်ပေါင်းမိများရှိသူကိုတင်ချာမြလို့မေးလားဖော်ပြခိုင်းတာဖော်ပြပါဆိုဖော်လိုက်ကြရင်အကုသိုလ်စိတ်က32ငါမဲ့ရသွားပြီအဲ့ဒီကပြီးဘာလုပ်ခိုင်းလဲဆိုရင်အဲ့ဒီ55ပါးကိုတဲ့အာကုသိုလ်ရဲ့ကုသိုလ်ရဲ့ကရိယာအားဖြင့်ခွဲရမယ်တဲ့ဟုတ်တယ်လားဒါဆိုရင်ဇော55ပါးထဲမှာ sorry နော်အာကုသိုလ်မဟုတ်ဘူးနော်ကုသိုလ်ရင်လာတာနော်အဲ့ဒါတိထောင်ဇော55ပါးထဲမှာကုသိုလ်တွေရွေးရှာရင်ကုသိုလ်တွေဘာတွေရှိတယ်လဲမဟာကုသိုလ်ရှိမယ်မဟာကုသိုလ်ရှိမယ်မဲကုတ်ကုသိုလ်မဟာကုသိုလ်က၈မေဂုတ်ကုသိုလ်က6လေသူကဒီနေရာမှာစိတ်အကျဉ်းတွေစိတ်အကျယ်တွေမေးလာရင်မမေးရင်ဓမ္မမိတ်ဆွေတို့ကအကျဉ်းရောအကျယ်ရောဖြေပြင်းပုံမကောင်းလားဒါဆိုရင်လောကုတ္တရာကုသိုလ်သည်အကျဉ်းလေအကျယ်နဲ့စိတ်ခုနတော့ကလည်းဇောစိတ်မိများရှိသည်နည်းဆိုရင်55လို့ဖြေထားတာသည်အကျဉ်းနဲ့ကဖြေထားတာတကယ်ဆိုရင်လောကုတ္တရာစိတ်ချင်းရှိစိတ်ကျ40လို့ဖြေရောမရဘူးလားတို့တော့ကြိုက်တယ်လို့ဖြေအကျင်းမဲ့ဖြေရင်အကျင်းနဲ့ပဲသွားမယ်ကြည့်ကျမတို့အကျင်းနဲ့ပဲသွားပါမယ်ဓမ္မမိတ်ဆွေတို့စိတ်ရှုပ်သွားမှဆိုလို့နော်အဲ့တော့ဒီနေရာမှာလောကုတ္တရာကုသိုလ်အကျင်း4ပါးထည့်လိုက်မယ်ဆိုပါတော့အကျင်းနဲ့ပဲပြောမယ်နော်ထည့်လိုက်ရင်ကုသိုလ်ဘာမှလောက်ရှိတယ်အော်ကုသိုလ်စိတ်အကုန်လုံး27တည်းကုသိုလ်စိတ်အကျင်း21ပါးလုံးတည်းဇောရဲဝင်နေဆိုတာတတိထားတော့ဟုတ်ပြီနော်ဒါကြောင့်ကုသိုလ်မှန်တမ်းများသည်အရှိန်ဟုန်ရှိတယ်ဒါတံဝေကရောသင်္ကန်းစာရောတတိယပြည့်ညံနဲ့ရှင်ဖို့ပါပါသွားပြီနောက်တစ်ချက်အကုသိုလ်လို့ပြောတဲ့အတွက်အကုသိုလ်စိတ်မှန်တမ်းများလဲဇောပဲမဟုတ်ဘူးလားဘယ်နှပါလဲ
逼多逼喏，他说哥逼多了，我不知道俺是俺的逼多了来的，这个老多阿没喏，好的啦，逼格瑞亚路拉他咯，格瑞亚的说的嘛，把这格瑞亚就马路记耶，马哈他地都不地西没，马哈格瑞亚西西没，没错，包了人十七八十，好啦先，他说人，他那茶杯嘛啦都没啦。然后所以这么多可能你有盖的啦说过过没地没打吃个鸡啊。孤独的那是地。阿孤独的生命帮了人。阿孤独的那是地给阿孤独的生命给帮人。都是都都是都年嘛格里亚十七天帮了。嗯那是我们盖的有的那是呢地片的。爬进你来路，接吃路来，老高的啦，孤独啊，进来来爬多嘞，爬么爬嘞？尾巴勒紧嘞，都要美国人嘛，尾巴太么没条。那所以，第二所以，孤独啊，孤独，格里亚的快吧，所以那盖多位，俺是的，啊，你尾巴大太美，勒太来，俺是俺么盖不啦？啊，老高阿哥没查没，那他妈没睡眠，说俺是俺爸的嘛。所太大的阿姑都阿公龙呢所太的姑都阿公龙呢所太的好的啦为别格里亚细胞那些系列的嘛所太大的阿乌山堆培兰十七八龙所太的为别细胞都是超细的嘞好啦所太大的老高的啦为别大家没查嘛老高的啦为别很多破碎篱笆都的大嘞所太的对普索啥叫表啦？哪来啦？麦索普索，在那维贝曼的面，马哈维贝来索么太乌？阿古德拉维贝空，阿伊古德拉维贝西，马哈维贝西，麦个维贝古，巴维贝嘛索么太对面？罗古德拉维贝加罗普西尼呢索太的？那定安啥的苦来慢嘛？好比喏，他说因索安是阿迪波萨嘛？孤独阿婆嘛，那是第一呀嘛啵。阿孤独阿婆嘛，生你姨嘛啵。格里亚阿婆嘛，是什么啦？我阿个来台湾里嘛，白拿嘛，为白理算嘛他。没没他嘞，对，太没皮肤。他比没每个人泄露压力，都不报的啦。他说地没工，怎么 star 比吧嘞？他妈没选，变理检查吧。阿孤地嘛个。谁也进了，谁也进了，没没掏心喏。上面问嘛，谁也进到了个，谁也进到了个，快命嘞，快提他把谁？这个路谁也进的呀？那谁他把都追了，所以说我俺是俺多一路没呀路，表哪路没？哪来啦 ？OK， 奥斯米，那不东不沙。这个啥都抓了，就把住那。没提到谁名啥，把我没了嘞。抓了为毛谁别个一转破边把路没得看嘛？抓了为毛谁嘛？阿年拉人卡拉巴拉，没巴人阿高罗，谁比罗嘛？年人卡变亏呀没？好了，抓了为毛谁把不老嘞？一转破边把说一转来吧，乌比卡丹迪瑞纳谁那吧？帮十个，阿里嘛，年年卡亏吧哦。不比卡丹迪瑞纳谁那把？比那嘛，杨卡洛，好啦，杨卡洛，阿妈话叫咯。阿里嘛，爷爷卡嘛嘞，杨卡洛，年六月谁嘛，超多啦，说八步嘞，没内容嘞。找着了那眼卡路，找着了那阿面路，多把路嘞，起码找了七八路把他嘞，好的啦。亚比诺，那么过个开啦，那开不是什么十单嘞，过个多的，工农起来十单以为便宜我们，那我没随便，那么累。把我来一张嘞！阿有阿爸龙骨，阿有牛奶奶，所以叫白丁啊哈。
Ayong lo ba le ya aramana tinga ha. Aramana tinga ma ayong nga bao ayong piu nai na di peya le. Mano jay do ma. Okay la. Ega o ba lo ame. Man kan swa po bia ba su lo. Ega pi le ka jya yi. Asin at the anan anyada atri ti hu do ayong nga ba lo pi le ka jya yi. Biso ba. Bisa-yong-go, ekan-ayong-byu-nay-ne-se-hi-yama-bo. Hold-de-la. Bisa-yong-go, ekan-ayong-byu-re-sura-ba-ri-le. Bisa-dwa-ra-wa-san-tik-ke, tam-bra-hi-sa-in-dwi, ba-ong, man-o-ta-to-um-ba. Ya-la-shin. Ta-be-si-re-mo-bu-la. Ayong-ta-ba-si-go, ayong-byu-ra-si-me, ayong-a-ba-long-go-si-me, ayong-chao-ba-ma-ma-ga-ma-ayong-chao-ba-lo-gi-ayong-chao-ba-sa-di-sa-di-pin. Ari caw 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 di doa mah, hotel lah. Tahu ngapa long so, itu ku bersih deh, mau bukan? Kek tahu ya doa bi. Kacau doa sih deh, no, cuma mesum yang terita. Kek tangguh ya, sisi nengah nabat tip terbau. Bau lain dah mana? Bau, beri dana kisah tu dah lu bayar mana? Lu dah tu, beri dana kisah dah deh si bau melalui le. Hari mana lu dah tu, nipin lu bayar itu macam sekolah long je lu jam la. Asalnya hari lu dah tu ni ni so lain dah mana? Beri dana kisah dah ye pinai itu si dogu jangan itu ni, si tu bahasa lu dah tu lu biar dia itu macam bel lu dah le biar padi la. Asal ini cuma orang jahat lu dari kongiya mah, mau bukla. Asal ini lu jo lu kampi mu, ahe kudala ube ubeka tadi renase de, lu kampi mu, siapa dah bebo bangku ba. Ari mah kuah sema jiran biro, nenek le kuah kunci nesu kunglu ya ume, nenek kunglu ten biro ume, ala mahawi be se siapa lu kau mau bukla, kacang. Dwihe lukang pikirin, mahawibe nyana wibyo se leba. Dihe lukang pikirin, mahawibe nyana tanbyo se leba. Pien om yao la. Lukang ma dwihe ne dihe kwen om yao la. Tepo pao la le madrigo. Na na le le no. Ela meyejien le lukang pikirin, mahawibe se shepa le ma ya ba le. Na le vi no. Ok, na ba ni. Mereka tahu dia bosan oji, nampak dia kah kisah dengan mereka itu, betul lah. Nampak ni kah bala mereka, wira dengan si macam lari le si le, no. Tahu ini luda tu utwe, tenita utwe, kanza yang ni demi ada wira naru, kau si yang popia basu senarai. Luda tu suri cuma ru ribo, tenita utwe mah kanza yang le wira naru, cuma ru ni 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 masih ulah. Ni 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 mah, anda boleh na lekana bira ni iya le, cuma ru Lah, ini tayo ni, ini tayo ni, misa tayo ni, oh cungnya lah. Dan ini dah malai. Jika di bawah gaji le, kosik apa ni, kan saja dia oh cungnya lah. Asal dan ini dah tu, kan saja demnya, wujud nari, kongsi yang popia lah, soye. Anu bawa na, lekana beda ni, aja. Siapa mabo, tau malu macam ni. Anu bawa na, lekana beda ni, ini tayo kimu. Tukha vedana, anaitayom chimu, mizatayom chimu, dhale chungha re. Hola, dhale le chungtuya re, tanita tui ma. Dakha, ingriya vedani aya, kochana do khansamu tukha vedana. Anna chalo, adhibe ba, yezi chine. Kochana do khansamu tukha vedana, kosiye do khansamu, Ari lo ye lo aro, ma bi te ke ya doa ma. Ari jang jang li jin cha, sta bi le doa mei shun ya. Sta bi le sa, jang wu cha ye ji ta ba, no doa mei shun ya.
Anam juga, yo tu miasa belum sih melalui. Luda tu dah dini dah tu. Kan saya bawa wira rumah. Nubu wena lekana wira ni ya tuka wira na, tuka wira na, aduka ma tuka wira na. Indriya wira ni ya tuka wira na, tuka wira na, tomena da wira na, tomena da wira na, ubika wira. Telu leh ye doa ma le. Adi lu xin leh jem lau sui. Gua adi cie ma. Nubu wena lekana wira ni ya ayu lai bi de adui cang cuma rak kui lai dah bukau na bo. Aita ayu sui tuka wira na. Alah, ni dah yang soin, toka wira na. Misal dah yang so, aduh kami dah macam cedek dua ha dia coro na le deh suatu bapa. Tekan, indriya wira ni ya le, kene sejauh kudi ni deh le. Alah so, macam ya lah, macam ya lah. Okay, ke nombor dua mungkin papa o. ไม่ก็ได้ชัดเจนอารมณ์มิงลาบวยทุกข์ก็ตัวเองวิสัยที่ก็วิสัยลายหน้ามิมิโกจุนที่จะเข้าสามุเอียที่ปอนนั่นโดเสียดูกูยึดไว้พอเปล่าว่าสัวตัวที่เบ็ดติงอาหารลุ่นเลยเบ็ดว่าบาบาติงอาหารเลยทำไมไม่ชอบรูปย่อร้านเวรนะนั่นเป็นตัวไม่ก็เส้นสายเลย อะไรมันน่ะเป็นยังไงล่ะเส้นทางจีวาอ๋อลูมิงลาบวยทุกตัวตัวเนี่ยอวิสัยที่มีอากุวิสัยลายหน้ามิมิโกจุนที่จะเข้าสามุเอียที่ปอนนั่นโดเสียดูพอดีว่าสวยเวรนาติงอาหารละเวรนาติงอาหารละกูรู้ที่จะเข้าสามุยาสกูมาที่จะรับบาลามเลย ท่านกูมาที่ด้วยได้ส่วนยิ่งตุกข์เนี่ยทุกข์เวชิมาได้ยิ่งมาละคิดบ่เลยสิเดียวยิ่งด้วยบาลูไม่ทาร์นี่เข้าใจละถ้าส่วนเหตุดูดิ่งอาหารละเกี่ยสาละอารมณ์น่าละอารมณ์น่าอารมณ์น่าส่วนอายุบ่เกี่ยถ้าส่วนอายุส่วนมิมิโกรีที่ด้วยขันสามุยะที่บ่ลาดออายุลูไม่มาบ่ ที่บ่ลาดออายุงละกูมาที่บ่ลาเรออายุงละเก็บที่บ่ลาเรออายุงลูกเวทายกูมาที่ด้วยเรออายุงดีบ่อายุงเลยพุทธบ่อายุงพุทธบ่อายุมาที่ลาเรสิลุยิ่งบ่อายุมาพุทธบ่อายุงอายุบิดาบ่อายุมาแต่ยังวิญญาณรวยลุยิ่งอะไรเสมาจีบีบ่อืมอาจจะเลยไม่เข้าใจแต่สุดจุดละ บาดเจ็บเลยพามาบอกมาเชิดเลยพาวไล่จ้ามาเลยพาวไล่จ้ายามาเลยสิ่งกูจ้ามาโมโหผู้พาวจ้ามาเป็นมาที่มาเลยเอ้ไม่เอามาจ้าเว้ยเนี่ยบาดเจ็บจ้าเนี่ยมันไม่ดีมิมิโกจุนแต่ว่าไม่ใช่หรอกแต่ยังไล่จ้าเนี่ยทว่าเราติงฮาลุไม่มีเช้าเนาะอีตั้งนานเลย ที่เลดานเนี่ยทว่าเราสอบปอนี่อะมามิมิโกรุนมิมิโกรุนสอบไล่ใจโกมิงสกายทว่าเราไม่รู้ละไม่รู้ละเขาบุ้งโกรุนที่ด้วยเลยบาที่ด้วยอ่ะอเวซ่าเออเขาด่าบอกแม่ไล่จ้าอเวซ่าแม่เนี่ยเด็กเก๋อเวซ่าลาที่เดี๋ยวสอเวซ่าดีพุทธบาลยมบ่เข้าใจละที่ด้วยขันสามุยะที่ปอนนั่นโดสิ จะคู่เรื่องละดูกูละอันนี้มาดูกูไล่ใจมาดูกูยี่ด้วยพอบยาบาสุสินสารเลยก็มาสุรบาลเลยกายจวารามาที่ด้วยละพุทธบายนั่นเองค่ะมาที่บอกละเลยสิดูกูยี่ด้วยบาสุกายจวารามาที่ไหนโดสิดียี่ใครนั่นดีกายจวารามาที่ไหนโดสิบบาลลิเซชาวมิชิวละสินสารอ่ะพี่มาเอาที่มาเอามา กายรอรามาที่ไหนในสี่บ่าวลิเซชาวเกบารีเลยทำยังไงเราได้เงินในเยลูมีเอาสินสารเราไม่บารีละพระเมสันติอาโยวินิจิเอริสันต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 ิเ
Kaya Dwara ma Pshin Nai Nai Sai Bang Lee Sai Cha. Ka Sin Sa Ra. Ari ma Bin Sa Dwa Ra Wu San Pa Me. Bien Kaya Wai Nyin Dwi. Kaya Wai Nyin Dwi Wu Sin Sa Yin. Kaya Wai Nyin Sai Gu Na Ba Ye Cha Le. Ho La. Kaya Wai Nyin Sai Na Ba Su Ra. We Lai Gai Awe Sa Di. Nunyan Pyo Biang Biro. I Se Ni Ra Miu Le Pshin Kei. I Le I I Le Kao Ngang Le Su Yin. A Cha. La po po lo pe lo lo miao shou yin ai ta pu de ba yong phit khe yin a he ku de la wi be dukha da ha go ka ya we kha le de chou we sa ri ya la ma ga lao ji taung naung yi ri phit ni da ma shu la ai ga le ai di cha de ma ho ko lo ma po po a ti chi tha la miao shou yi ro jet thong ni da shou yin a miao de mi ri ye dukha dukha da ha go ka ya we nyin phit ma la ma phit bu la phit de no da shou yin ka ya we nyin sai Nabarega, Bayalu Jimle. Bayimle, Pitching up him a ball. Away a sadly, they built her alley. Go with Dale, hold him out to Mary Lemma Baula. But do with Alu Bale. A looming a labuedo doyen. Away sadly, meow with daddy. A new the Milo Bala. A new Dalu Bala. Dangalo Bala. Bala. Dangalo Rio, Mingla, Wedwa, Wala, Madwaula. ตั้วอ่ะตั้วเลยเพยตั้วมาเลยสิ้นหน้านี้ตีนี่ดาอะไรก็ยีบ่หมดตั้วล่ะไม่ตั้วอ่ะปีนี้ส่วนพยาเรามาอะไรบ้าอะไรมิงลาบ่วยส่วนนั้นน่ะมิงนาเยมิงลาแท้มิงลาบ่วยส่วนเนี่ยสอบยาเลยจั่วล่ะเว้ยเนี่ยสอบยาเลยจ้ารอตั้งอารอดีจ้าเลยติงงั้นเวียรามชิวล่ะสิ้นหน้าจีบ่าวตั้งอารอดีอยู่ๆเจ้ามานี่ดิโลลีไปชมมาเว้ยเลยโหจ้าเลยก็รอโทรพี่รอเตเตชาชายงอ่ะเราไม่ชิวล่ะ ตอนนี้ข้านาโกมาเอาเวสซาอัดเตสุเรติงงานในที่นี้ที่มาบ่ตอนส่วนเส้นนั้นจีแต่ดูไม่สู้อะไรเอาเวสซาบ่มาฮัลโหลก้าวโมเนข้านาโกจะไล่ลี้ยวราส่วนดูข้าท่าก็พี่มาบ่มาไล่ลี้ยวเลยฮัลโหลอัดเตจ่ออัดเตเพลูมิงก้าวตัวราส่วนเนี่ยดูข้าพี่ดาวไม่ชิวละแล้วยังข้าเลยจะเอาเวสซาเดวิดไปรับเปลี่ยนแล้วเนี่ยกำลังกันนะชุดเชนีดาวไม่ชิวละข้าเลยจะเลยมาชุดเป็นเนี่ยชุดยาบีเดนิโกนีนีดาวไม่ชิวละติ้นติ้นเนี่ยส่วนนี
啊，公龙特别来呀嘛，信任咯，信啦。哎呀，为你对，在身上没，但不来三亚来对为么不啦？啊，那他不得把油来开，阿古德拉威贝但不来三，哎他不得把油来开，阿耶古德拉威贝但不来三，但你人那嘞爱讲多嘛嘞，比人沃托，沃托比人什么老啦？什么嘞？有你多没？啊，有你多不？目的比咯，阿古多少古多少要么信任啦？太阳也很难说，格里亚说我们撇不啦。那所以阿妈说那是过来呀哦，白包过来吧的，越白开那蛮好的。为啥呀？那撇大撇的讲，干嘛说？这大有，马哈威呗，是，本来绿色草皮也有没毛不啦？把的面表来见的嘞，没啦嘞，哎老弟没啦，没好的哎对，不老皮也没，绿色草皮也呀嘛。爬上路表来说了，这马路地没光顾，啊，别的嘛，三米外呢，不得比如搬手，比如扫土、扫洗车啦，洗没天呢。那 online 那边嘛，检查的，啊你，啊别的嘛，没光好呢，说的你呀嘛，撇他啦的，啊你嘛撇他啦的，啊为啥路面啦不会多多样？为啥卫生呀？那明明个人提对看啥木呀？提不来多什么？啊嘿，古德拉威贝。乌比卡达哈狗嘎呀文言是批八的路线台。好点喔，哪套喔？哎啦，这么软的，这么来少点，没记吧？没记，没记喽。不读嘛，阿里没讲不读嘛，那么没有，但蛮长时了。哎啦，台湾啊，今年不他妈是在买克里欧苏啊，这么是有没讲呢啦的？现在嘛，一看人拉美苏耶，台湾有拉美苏耶，没有阿克他家了，没讲呢输他嘞。哎啦，没老鼠嘞，这叫美国人比话说，都是每天嘛扎巴嘞。第二啊嘛嘞，都是没嘞美国嘛，没美国人，提对看啥木呀？皮包奶奶谁个？阿里嘛皮他那个？阿嘿古德拉威贝为啥的说了？阿嘿古德拉威贝乌贝卡达哈狗嘎呀威尼路伊查嘞嘞，嘎呀威尼谁嘛？乌贝卡说啦，没虚吧乌嘞，好，都是多嘞喏。杜卡达哈狗谁呢？都看大哈狗谁？那牛呗是呀嘛的，为啥这个为的？起码阿嘿古德拉威贝
都看到哈个家要为人偏难的路，阿古的啦为白，都看到哈个家要为人我们偏难不拉的，都罗没讲，阿拉说阿里路偏我们也不拉的，怎么都罗古地安的难解的，都罗没他罗地安的偏没，阿里路里边家要为人这个月没的收入喏，谁办好些个，本身呢没人喏，那可是龙偏路亚的。啊，苦欧啥个？咪咪看那狗妈、狗轮，梯队看啥木？哎呀，皮包难道谁捏？谁多狗？一拽把手的一拽，他的家呀为年谁苦的皮呀嘛么好？家呀多啦，那皮难的捏谁捏？我皮呀嘛皮的一拽，姑那表嘞，都看到哈个家呀为年来把妹，都看到哈个家呀为年来把妹，家呀为年拽哦么皮难啦。啊，够容易啊！那再看，身上没，明个老婆有多的数的呀？少嘛，姑娘可怜的，姑娘欧数欧数，那完了，你那包你包面啊，说没了，电话里没给我们拉，我把皮压了的。啊，你看嘛，少的呀嘛嘞，多比了，明个老婆有多的一对，阿姑都说以为少的路皮路压么啦？明个老婆不也的，把明个老婆慢慢的先先比明个老婆来么皮难么啦？严寒看先表说人，骨头说我们偏难木啦。培养严寒哪里在？格瑞亚说我们偏难木啦。到过年才拿出皮肉，今年嘛，小年到门内的疙瘩片木骨头说，阿幺的那门内的疙瘩片都阿骨头说的，老实呀，这么好的。他不跑啦，维体白说人，他没有骗没？阿骨头维体白没光啦，不给买啦。不给说，不给呢，但我们偏家吧，后边个台湾哪里的米的？都不报名了，家也抓了，那偏难多些，脸色超过一人，弄老鼻。大家都看到嘞，身上人都是身上拉的，姑娘没工少过，几笔了都说身上他来赚。慢呢，我妈五百卡打下工的，慢一点，都卡大嘛好，都卡皮呀没，都多提没工嘛，好了，都卡打下工老呢，一路没弄老鼻。那他妈好了，家也为年做老也有呢，没弄老鼻，这个也呀嘛的。你是超容易呀！阿里嘛嘞，阿对抗酸嘞，在身上嘞人嘞，古那酸的呀肉，好了，蛋白质的呀肉，蛋白质的呀肉的嘞，内茶用皮开，它的共八多嘛呗，内茶用皮嘞，阿共八多嘛呗，酸的呀嘞都不够来刮多嘛，我们修啦。阿拉讲明拉上买多啦，所以喏，本身就没有皮嘛啵。喏，他就哪来皮喏？他说的没工的，台湾人啊，没得没工，贴起来把皮，咋皮？罗他妈没水路啊，罗把满嘞。姑娘路呗，好了，阿拉们那顶个哈，我们老的多啊，老的嘞，围着那顶个哈，老的多啊，老的嘞，这妈没睡眠，这个那阿拉八顶个哈嘞，把我每个进来家呢，来家吃了呀，好了，阿路明阿拉不爱的苦都多些，阿为阿啥顶呀路，其他的做，哎，为啥的的，哎，他对起来是件事嘛呗，看那个说的啊，阿什么好搞呢？看那个嘛拉拉对起来。牛年呢，啊，对的，所以，哎，他不得把有。牛么牛年呢，对的，没有所以。那看到你走路他那里啊，到哪里的看的，那得看好了，谁他接他的路所以，这个谁也拉回来。那不浪呢，看的就打的是不爱你啦，没啦。啊，你多的呢啊，来米啊变的，就不说嘛呗。那完了，半家里老百姓们，哎，工来么修，来来么带不所以，么来吹昂他的路呗。林他的每个地方的老马，西郊你吹吹加油呢，啊，包来西，奥来西呗，啊，天来西，啊，边来西，偏不拉么偏不拉，他那些钱嘛，都看要么拉么要不拉，年年我端进来了，都说话来，把手烧你们嘞，老子烧烧你嘛呗，他妈没水面，都不报的呢，他说你地老地，啊，最好先生是也白么好，维体白加油呢，啊，一路你没看过，维体白嘛变偏激，维体白加油。维体白，主要是在他妈没睡眠。维体白嘛，变脾气，本身变暖的。哪来维啦？给倒维，那不累。我拿多少来？偏难的面多数的啊，别听啊哈。多少听啊哈？这个我拿多少嘛？偏难的面谁照顾说不老嘞？超市内困难吧，大卫不？他比的蛮长，顶九年呀，别总说一对把手，交么多呢？这把肉得拿大卫哩，
No, the Kali, Peter Mata, Tinjo, Nia, Tuka, and Haru, Bani, Belushi, Amle, Mati, Tale Mela, as a Belu Yemele. Menorala, we say, Taba, come, so, Nasa, Nava. Menorala, Machina in the Nyasuria, so, Nasa, Nave, Yavibo, no, Dave, K, Tanguia, she sent a child. So in Baloma, and Pierre, Hobby, B. Mingo man, the pine sheeted, the binga, we did not think a hat, the binga, Kesa thinga, and now the bise is in Zami. Could you lay a deck with the chin, then go jado, a car, people, lado, jati, say, Toda, we need eat. Ayon Kansam, we did not. Kero Jamarua, a deck with the chin dance around, line to line. Eta young law, an eta young law. An eta ba ale, that I. An eta that I young go jara, mobula. Jare a chima, do me ta raka. Ayon a like Kansaje. No, ayon like Kansaje, you, Toda, we need a mabaubo. A deck with the chin and would jago a casui, an eta young chide a tre. ဟလာအနေထာယုံဖြစ်ရင်စင်းရဲသောခံစားမှုလို့ကျမတို့ဖြေကြမှာပေါ့ဟုတ်တယ်လားရိုးရိုးပုံမှန်ဈာတိစိတ်မပါရင်အနေထာယုံမဟုတ်လားအနေထာယုံဆိုရင်ကျမတို့ဖြေရင်စင်းရဲသောခံစားမှုတခါအိန္ဒြိယဘက်ကသွားမယ်ဘာစင်းရဲလဲစိတ်စင်းရဲဒေါမနတလို့ဖြေလိုက်ကြပြီအခုဥစ္စာဒါမဟုတ်ဒီမိကုံးကပုံစံပြောင်းသွားပြီအတဲကွက်တခြင်းတောင်ကြားသောအခါ ဖြစ်ပေါ်လာတော့ဇာတိစိတ်တောတဝိညာဉ်လို့လာတော့ကျမတို့ကပြောင်းမြင်စဉ်းစားတယ်တောတဝိညာဉ်စိတ်ဆိုတဲ့ဇာတိစိတ်ဒီဘယ်နှစ်ပါးရှိတယ်လဲတောတဝိညာဉ်စိတ်ဒီနှစ်ပါးပြန်ပြောင်းမြင်စဉ်းစားရင်တောတဝိညာဉ်တွေးဒါတွေလည်းပြန်စဉ်းစားရင်အကုတလဝိဘေဥပိ္ခာတဟာဂုတောတဝိညာဉ်စိတ်တပါးအောက်တစ်ချောင်းသွားရင်အဟေကုတလဝိဘေ ဒါဆိုရင်ပြန်ပြီးတော့တစ်ခါစဉ်းစားရင်အကုတလဝိဘေဥပိ္ခာတဟာကိုသောတာဝိညာဉ်စိတ်သည်ဘယ်လိုအားကြောင့်ဖြစ်တာလဲအနေထတတရုံကိုကြားရင်ဖြစ်တာမဟုတ်ဘူးလားအာဟေကုတလဝိဘေဥပိ္ခာတဟာကိုသောတာဝိညာဉ်စိတ်ကကြတော့အခုလိုအိဋ္ဌတတရုံနေကြားရင်ဖြစ်တာမဟုတ်ဘူးလားဒါဆိုရင်ပြောင်းမြန်စဉ်းစားရင်အဖြေအထွက်လာပြီအခုအတဲကွဲတခြင်းတန်ကိုကြားတာဒီအနေထယုံလားအိဋ္ဌယုံ ဒါဆိုရင်အနေထတတရုံကိုကြားတဲ့အခါမှာဖြစ်ပေါ်လာသောဇာတိစိတ်သောတာဝိညာဉ်စိတ်မှာအကုတလဝိဘေဒီပါတဟာကိုသောတာဝိညာဉ်စိတ်ဆိုတော့အဲ့ဒီစိတ်ဖြစ်နေတဲ့အတွက်အဲ့ဒီစိတ်ရဲ့ဖြစ်ပေါ်နေတဲ့အာယုံခံစားမှုဝေဒနာမှာဥပိ္ခာဝေဒနာရှင်းလားဘုံပုံစံနဲ့မလာတော့ဘူးပြောင်းမြန်စဉ်းစားရတယ် ဒါကြောင့်စတားတမမေးဆွေများဒီလိုမေးခွန်းသည်ဇက်တိုင်းနဲ့မေးလိုက်မယ်တွေးလိုက်မယ်ရပြီနော်ဣရိယလားအရင်လိုပုံစံရိုးရိုးသွားစားရင်သွားစဉ်းစားရင်အနေထာယုံဖြစ်တဲ့အတွက်စင်းရဲသောခံစားမှုဒုက္ခဟုတ်တယ်လားဣန္ဒြိယနဲ့စဉ်းစားမယ်ဘာစင်းရဲလဲစိတ်စင်းရဲဒေါမနလားဆိုပြီးပြန်လာယုံမယ်အခုဥစ္စာအဲ့ဒီအနေထာယုံမှာမှာဘာစိတ်ကိုမေးနေတာလဲတောတဝိညာဉ်စိတ်ဆိုတော့ကျမတို့ကပြောင်းမြန်စဉ်
苦为喜的。阿古达拉维为多达维念说，白丹家人撇达嘞，内家达达用古家人，好啦，阿伊古达拉维为多达维念的白丹家人撇达，他说阿古钱的白多达维念嘞，内家达达用撇的这白多达维念嘞，多达多达维念，阿古达拉维为多达维念谁，好啦，他说阿里谁也为了那钱，他说阿拉撇出来多哩，先得啦。表面身上的哪来着？他说：“这么说，地没过嘛，先从人家嘛，包扎嘛。哎，家底谁多大为人我先扎嘛，信啦？家底谁多大为人说多大为人谁的？那八岁的 idea 过西亚了没？而且嘛，西亚少变比较大没？啊，待过的钱呢？我家人，哎，家底谁的？别家底谁嘞？阿古德拉，我一百天呀，家底谁啦？
阿嘿古达拉威贝提亚加地西啦，多大威年住伊嘞嘛？阿古达拉威贝提亚多大威年撇得住，威得那紧乌贝卡嘞，好啦。这个路阿嘿古达真亚人我加多卡撇波拉多加地西路表演，阿嘿古达拉威贝多大威年威得那紧嘞乌贝卡嘞，可不包庇喏，行啦。OK， 下面喏，他叫你美国适当喏业绩嘞。给哪个拉比？他那阿古瑞八万元，给上阿牛，看上难道谁得有多破表吧？说怎么没水路？怎么说白你啦？给啥白呢？他那么白，好得了。他叫怎么表面变身上？他那阿古看那没来，给上阿牛，看上难道说怎么说单出来的？我别看单的人那谁能懂？我别看单的人那谁那把的把给啥的上看上难呢？不理咱的给啥，不问给啥，输的给啥。哎呀，所以给啥阿姑说，他那来追哟。不理咱的他那，不问他那，输的他那，咱的人那他那。哎呀，叫三月宝嘛，也没人呢，谁呢也身上。姑他说也他那阿牛来慢慢啦，给啥阿牛我们好不啦？阿里稍微的水果泡不了了，就罢了。乌比卡等的人那水能牛，他们不好得啦。但是里面这帮说这么一样，我不留意么嘞？啊啦，他那阿牛对八文月给上阿牛，看上那多水果果泡不了了，所以不的等的他那，不问他那，输的他那，等的人那他那，这他用他那对八文月。不理咱的给啥，不问给啥，输的给啥，咱的人那给啥，这哪有给啥？俺没有过，上月难道谁嘛？你面前不被看，咱的人那谁能把比比过？行啦，他说你没工的是大脑，他妈没睡眠。俺那呢，先住后边唐国雅，谢谢孔进来吧。唐国雅，谢谢孔爷，把这个来玩他来吧，是大位他妈没睡眠，拍吧哦。年上起来，比一十八。对了，那年时代本身表面没不来的，对的啦。他说：“单身班拉喏，单身班拉说也到满单也的，这个难道单身不单身班？喏，单身班拉过，年阿多卡皮包拉多，年底时十股为年说包来打嘛嘞？年底时十股。”十个为年岁的不能把戏嘞，那把阿里这个，但是蛮老年阿的卡皮包拉到十个为年的白天阿皮么嘞？哎，古德拉为白十个为年岁，阿里嘛把你的为人阿的，乌阿多么难打嘞？乌贝卡，乌贝卡打哈够好嘅啦，嗯，乌贝卡为人呐，他们也有眉毛啦。那讲后边讲美国哪里诈骗诈骗哪里为啦？比如嘛，设计闹得半夜把这嘞。美国人啊，看哪位喏？这片边境拦查嘛，孤独主义谁都有说了。怎么说啊？单一路不如嘛没样了。啊，人从国外过，啊，真的嘛，他啦，看哪里呢？稍微宝马外片边，宝马一路没样了嘞。他讲怎么说啊？过一片路嘛，看哪有段喏？他没看呢嘛，看哪也看别个班喏。啊，哪里呢？啊，真的看哪里呢？啊，真的业绩主义谁帮不了谁的嘞？业绩没老板没谁来也来没有不是那业嘛老板没谁当然那是你看哪里啊你嘛孤独下嘛嘛啦老板没谁写把的主业比没阿孤独配了老板没谁那把的阿孤独批着配了比娘那未必有谁生的在身上娘那未必有谁生的把的也对于马哈古都娘为礼马哈威贝娘为礼马哈格里亚娘为礼所以哭下嘛古都为母啦他说古都主义谁的有吗马哈古都娘那未必有谁礼咖喱一样嘛对比啦亚比啦然后多比如主义谁的谁的把多一来这么慢慢要呢他说你没空来教父们高呢阿里嘛孤独主义谁路没没问呢没记没阿孤独主义谁的有个爷爸说不能把爷们
Seva. Hello, my baby. Ne, we bear. Do you say the yo, Lubio? Leva. Karia. Do you say the yo? Tavevo. Nale, do I? I go see that, Wally. Yavino, I go see up, Yanwame. Number Nip, Yanwame. Damayo, do you? Tobia Billy is so depset. Bido, ma. ทางกูอยากเสียเสร็จตรงใกล้ยังไม่ก่อนจีนจะมาอยู่ดีมีดีเดียวมีพี่บาดนี่มีละเข้าละเข้าไปกะกูจะรอจะมาอยู่ในบ่าวเห็นตัวเดียร์มาดูทุกอย่างว่าสุริยะไม่ก่อนใจมาจุดรอเข้าไปกะอดีตไปมีละดีไปกะจะมาอยู่ไทยตัวเดียวมีละมองละแล้วส่วนจะมาอยู่ในบ่าวเห็นตัวเดียร์มาดูทุกอย่างว่าลุมีละดีอดีตเอาเข้าใครน่าละอดีตเอาเข้าใครน่าละฮะที่ไม่ก่อนมาจีบเอา ตัวพี่รออาจารย์เนี่ยอาจารย์เนี่ยต้องเลี้ยท่าเรื่อยๆเข้าไปมาเดียวเช้าเอาน่ายิ้มมาง่ายไหมมีก้อนมาปีเดียวเสร็จจีไหมอายขนาดนี้นะท้องอายุเช้าบ้ามาจ้าเอช้าเซตมาอายุหูยสีไหนสีไหนส่งเดียวมีก้อนเส้นเส้นมาเป็นมาไหมเนาะอายุเช้าบ้ามาจ้าเอช้าเซตมาอายุหูยสีไหนสีไหนส่งเดียวบ้าส่วน สีไหนล่ะอายุเช้าบ้ามาจ้าเอช้าเซตมาอายุหูยสีไหนสีไหนส่งเดียวไม่ก่อนเส้นเส้นมาเป็นมาไหมเนาะอายุเช้าบ้ามาจ้าเอช้าเซตมาอายุหูยสีไหนไม่สีไหนสีไหนล่ะไม่สีไหนอายุเช้าบ้ามาจ้าเอช้าเซตมาอายุไม่สีไหนบ้าไม่สีไหนมาเข้าล่ะพระเจ้าเลยแล้วการที่มาชี้ชี้ตรงเนี้ยแต่ยาเดียวเท่าไรอายุเช้าบ้ามาล้วย เอชาเบเดมามาไม่ชีโร่เข้าใจละเข้าใจละแล้วส่วนสีไหนละอ่ะส่วนที่เมื่อกี้นี่เนี่ยมาอายุเช้าบ้านนี่เนี่ยมาอายุงาบ้ามาจ้าเอชาเซตมาเนี่ยอายุสีไหนล่ะลูกเมย์เนาะสีไหนเลยฮัลโหลไปเลยจ้ามาคืออายุเช้าบ้ามาจ้าเอชาเซตมาอายุเมื่อกี้ตีชามาพันยี่ทุกข์ยาวกว่าอายุนั่นเลยวิละ นั่นสิดีไม่กงดีสตาร์เวดมาไม่ช่วยเนี่ยนั่นเป็นโต้ฮัลโหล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 ฮัล
နံပါတ်2ကိုကြည့်မယ်မနောရရဝိဇန်စိတ်ရဲ့ကိစ္စများဆိုတဲ့ကမနောရရဝိဇန်ဒီဘယ်နဲ့ကိစ္စတက်လဲဘာကိစ္စဘာကိစ္စဝိဇန်ကိစ္စဘောကိစ္စယင်းစိတ်ဒီအဘယ်ကိစ္စဖြင့်အဘယ်ဒွါရ၌ဖြစ်တယ်နေအသေးသေးဖြစ်ပါဆိုရင်အဝိဇန်ကိစ္စတက်ခိုက်မနောဒွါရဝုထောကိစ္စတက်ခိုက်ပိစဒွါရဒီမေကွန်းလဲစတားပဲသွားမျိုးရှင်ရကောင်းနေနော်ကဲနံပါတ်အာယုံ၅ပါးနှင့်ဝိညာဉ်၅မျိုးတို့ကိုရှင်တွဲဖော်ပြပြီးလျှင်ဒါတစ်ဖြက်အာယုံ၅ပါးမှလွတ်တော်အချာဆက်အချာအာယုံရှိမရှိကိုလည်းဖော်ပြမိကုန်းနေရလှလာပြီနော်ကဲဒါဆိုရင်တစ်ဖြက်စီသွားမယ်အာယုံ၅ပါးဆိုတာပါတယ်ရူပာယုံသတ္တယုံကန္နာယုံရတ္တာယုံဖွတ်တတ်ပါပြီးရင်အဝိညာဉ်၅မျိုးဆိုတော့အာယုံ၅ပါးမှာရူပာယုံနဲ့တွဲမှာပါလေစကုဝေအဲ့ဒါဆိုရင်စကုဝေဉာဏ်တွေဒီပိဿုပ္ပရူပာယုံအာယုံပြုတ်ရီမဟုတ်ဘူးလား
ဒါနဲ့သွားမှာဆိုတော့ဒီဘက်မှာရူပါယုံဆွေဒီဘက်ကစကုဝေညင်ဟဟလာတော့တွဲတောတဝေညင်တွေသစ္ဆုတ်ပန်တတ္တာယုံအရင်ဆုံးရေးမယ်ဒီဘက်မှာအာယုံ၅ပါးဆိုပြီးရေးလိုက်မယ်ရေးရူပါယုံတတ္တာယုံကနာယုံရတ္တာယုံဖုဒက်ဒီဘက်မှာဝိညာဉ်၅မျိုးမှာရူပါယုံနဲ့တန်တန်းကစကုဝိညာဉ်သောတာဝိညာဉ်ဌာနဝိညာဉ်စိဉ္ဝါဝိညာဉ်ကာယအဲ့ဒီလိုရေးတဲ့အခါမှာပိုကောင်းတာကစကုဝိညာဉ်တွေသောတာဝိညာဉ်တွေပိုကောင်းတယ်နော်ဒါမှတမ်းပြီးတော့စကုဝိညာဉ်တွေနှစ်ခုစလုံးသည်ရူပါယုံကိုအာယုံပြုတယ်ဒါနဲ့ဖြစ်မှာအာရမဏကိုတမျိုးမိထားပြီးအာယုံ၅ပါးခုနပြောသွားတဲ့အာယုံ၅ပါးမှလွတ်တော့အခြားအာယုံရှိမရှိဘာအာယုံလဲဓမ္မအဲ့တော့အဲ့ဓမ္မယုံကဘာလဲဓမ္မယုံထိုက်တော်တရားတွေရေးရမှာပေါ့ဓမ္မမိတ်ဆွေများနားလည်တယ်နော်အဲ့တော့မိကုံးကအဲ့ပုံစံလေးရေးရမှာဆိုဓမ္မယုံလေးရေးပြလိုက်တာအကောင်းဆုံးပဲရပြီနော်ကဲ1988နံပါတ်1ဖတ်ပါဦးကဲဘေငွန်တေချာမဖတ်ရင်ဒုက္ခရောက်တော့မယ်နော်အာယစိတ်28ပါးတို့တွင်ဟိတ်တပါးသာရှိသောဧကဟိတ်စိတ်မှာတွေ့လားအဲ့လားတွေ့လားထောင်ချောက်ကြီးမှာအကြီးကျယ်လာထားတာဟိတ်တပါးသာရှိသောဧကဟိတ်စိတ်ပဲသွားမြင်လို့ကတော့မောမှုစိတ်နှစ်ပါးရေးလိုက်မှာအာယစိတ်28ပါးတို့တွင်ဆိုတဲ့ကရှင်သေးတပါးမျှမရှိဘူးထောင်ချောက်မှာအကြီးကျယ်လှုပ်ထားတာတွေ့လားအဲ့ကြောင့်စေးဆက်မဖတ်ရင်ခံရပြီဒါမှတ်ပြီးတော့ရပြီလားကဲနံပါတ်1အဲ့တော့ဘယ်လိုဖြေမလဲအဲအာယစိတ်28ပါးတို့သည်ရှင်ဘဲဟိတ်တပါးမျှမရှိသောကြောင့်ဟိတ်တပါးသာရှိသောဧကဟိတ်စိတ်မရှိပါဟုတ်ပြီလားအဲ့တော့မိကုန်းစေးဆက်မဖတ်တဲ့သူကလွယ်လိုက်တာဆယ်မှတ်ကြီးတောင်ပေးထားတယ်ဆိုပြီးတော့မောမှုစိတ်နှစ်ပါးဖြေခဲ့မှာမဟုတ်ဘူးလား။ကဲနံပါတ်2ဖတ်ပါဦး။ညီမှုကိစ္စကိုလိုင်းတားလိုက်ရင်ပါဠိလိုဘလို့လဲ။ရတနာကိရတနာကိစ္စကိုဆောင်ရသောစိတ်မှာစကုဝိညာဉ်တွေအဲ့ဒါဆယ်မှတ်လွယ်တယ်နော်။အလွယ်ပြီးတော့သွားပါပဲနံပါတ်3အဘဲကိုပေါ်ပြ၍ဒါတစ်ဖြက်ရင်းမနောထက်ဤလွယ်တယ်နော်မနောထက်ဆိုပါလေပိစဒွါရာဟာဘဝင်စိတ်လေမနောဘုဝေမနောဒွါရာဝိဇံပိစဒွါရာဝိဇံတိကေတံပရိဆိုင်တွေဒါမနောထက်ဟုတ်တယ်လားအဲ့ဒီမနောထက်ဤမိယာဝိထုမှာအတရားဝိတုညေသဘောပေါက်ပြီနော်ဒါဆိုပြီးပြီဓမ္မမိတ်ဆွေများကဲအချိန်ကလေးစီပြီဓမ္မမိတ်ဆွေတို့ဒီအချိန်လားလားအဆင်ပြေရဲ့လားပြေတယ်နော်ခု၄နာရီခွဲဆိုတော့မမှောင်ပါဘူးနော်ငါးနာရီတိတင်ရောဖြစ်လားဟုတ်ပါရဲ့โอเคနောက်ရက်မှာလဲနောက်ဆက်လိုက်ပါမယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုစိတ်နဲ့ပြချမ်းမာချမ်းသာကြပါစေတက်ရှိချမ်းမာစွာဖြင့်တော်ကောင်းတရားများစတဲ့တဘူပွားတူအားထုတ်ကြည်ကြနိုင်ကြပါစေဗုဒ္ဓမြတ်